which on the Salaya. No? Hopi Salan Gazette. Okay, now she's coming. Hopi, hello, Minglava, Mizu. Good morning. Okay. Salan Gazette. Have mercy upon me, O God, according to thy loving kindness, according unto the multitude of thy tender miracles, blot out my transgressions, wash me thoroughly from my iniquity, and cleanse me from my sin. ကျွန်တော်ရဲ့လူသားတွေမှာမတည်မချင်းတွေ့ကပ်သွားမဲ့အရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့စာတန်ကအမြဲတမ်းကျွန်တော်ရဲ့စိတ်ထဲမှာဘာပြောတတ်လဲဆိုတော့တင်းရဲ့အပြစ်တကယ်တမ်းတင်းဆုံးခွာနိုင်မှာမဟုတ်ဘူးတင်ကပြရှိနေတော့ပဲဆိုတဲ့စကားအတန်လေးပေါ့စိတ်ထဲမှာကျွန်တော်မအီမတာဖြစ်စီတဲ့စကားကိုခဏကျွန်တော်ကြားရောင်မှုရန်အတွက်စာတန်ကပြောပါတယ်ကျွန်တော်လူသားဖြစ်တဲ့အတွက်ခက်တယ်မှားတဲ့အချိန်တွေလည်းရှိတယ်အဲ့လိုမှားမိတဲ့အချိန်မှာဘုရားကငါတို့ကိုခွင့်လွှတ်နိုင်ပါမလားငါဆုတောင်းရင်သူကနားထောင်နိုင်ပါမလားဆိုပြီးတော့စဉ်းစားတဲ့အချိန်လည်းရှိကောင်းရှိနေတယ်သို့တော်ငယ်လည်းပဲရှင်ဒါဝိဒ်ကဘုရားနဲ့အမတန်မှယဉ်ကျေးကျွမ်းဝင်တဲ့အတွက်ဘုရားအကြောင်းကိုအမတန်မှသိပါတယ်ဆိုတော့ဘုရားသခင်ကတနာကျင်နာတက်တဲ့ဘုရားဖြစ်တဲ့အတွက်သူကိုပြန်ခေါ်ခဲ့ပါတယ်ကုရောငါ့ကိုတနာတော်မူပါ have mercy ခေါ်တယ်ငါရဲ့အပြစ်ဒုစရိုက်မှန်သမျှကိုစီကြောပြီးပါtransgression ငါကုရောရဲ့ပြင်းငယ်တော်တွေချုပ်ဖောက်တဲ့အချိန်တွေရှိတယ်ဒါတွေလုံးဝဒီအပြစ်တွေကိုဖယ်ထုတ်ပြီးတော့စီကြောတော်မူပါဆိုပြီးတော့ဘုရားကိုဖိတ်ခေါ်တာဖြစ်ပါတယ်ဆိုတော့ဒီနေရာမှာစာတန်ကတော့ကျွန်တော်ကိုဆုတောင်းရင်လည်းအပြစ်ခွင့်လွှတ်ဖို့တောင်းရင်လည်းရမှာမဟုတ်ဘူးမတောင်းတော့နဲ့ဆုလည်းမတောင်းတော့နဲ့တင်ကမထိတ်တန်ဘူးဆိုပြီးတော့ပြောတဲ့ချိန်ရှိမှာပဲဒါပေမဲ့ဒါဝိဒ်ကတော့ငါပိသားပါဘုရားကိုစကားမပြောတော့ဘူးဆိုတဲ့စိတ်ဓာတ်မရှိဘူးငါပိသားပါငါကဖြူစင်ရမယ်ငါပြစ်တွေခွင့်လွှတ်ခြင်းငါရရှိရမယ်ဆိုတဲ့အရာနဲ့ဖျားကိုတွားပြီးတော့အတနာခံပြီးတော့ဆုတောင်းတာကိုကျွန်တော်တွေ့ပါတယ်ဆိုတော့ဒီလိုမျိုးကျွန်တော်ရဲ့အခြေအနေဖြစ်ခဲ့တဲ့အချိန်မျိုးပေါ့ကျွန်တော်လည်းသဘောမကျတဲ့အရာတွေလုပ်မိတဲ့အရာတွေရှိမယ်ဆိုရင်အဲ့ဒီချိန်မှာဘုရားကိုအာကူဖို့ဘုရားရဲ့ကရုဏာတွေကိုချင်းကပ်ဖို့တောင်းဆိုဖို့ကကျွန်တော်ရဲ့တာဝန်ဖြစ်ပါတယ်ကျွန်တော်မမေ့ရဘူးရှင်ဒါဝိဒ်ကလည်းပဲဘုရားကိုသွားပြီးတော့ချင်းကပ်ရဲတယ်ကျွန်တော်လည်းပဲချင်းကပ်ရဲရမယ်ဘုရားသခင်ကလည်းပဲကျွန်တော်ကိုစီကြောနိုင်တယ်တန်ရှင်းစေနိုင်တယ်ကျွန်တော်ရဲ့စိတ်နှလုံးသားကိုလည်းပြောင်းလဲစေနေတာဖြစ်တဲ့အတွက်ဘုရားကိုဒီလိုမျိုးစုံစမ်းခြင်းဝိညာဉ်ရေးမှာအားနေတဲ့အခါမှာစုံစမ်းခြင်းမြို့ကြုံတဲ့အခါမှာဘုရားစီမှာတနာခံတောင်းလျှောက်ဖို့ရအတွက်ဒီမနေ့ပြီးချင်ပါတယ်ကျွန်တော်မိစဉ်ဦးနဲ့ကျွန်တော်ဆုတောင်းရဆုတောင်းရအောင်ထပ်ကောင်းမှရှိအောင်ကျွန်တော်ပါကျေးဇူးအကြောင်းတမန်ကိုတင်ရတာလို့ accept ခွင့်ပေးတာမှာကပဲဒါရဲ့မနေ့ကမှဒီ
denominational accounting ဘာသာရပ်ကိုပြန်လည်လေ့လာခွင့်ပေးတဲ့သူပဲကျေးဇူးတင်ပါတယ်သူတို့ပြန်တင်ကြားပေးမဲ့ဆရာပေါ်မှာတော့ကတင်ယူမဲ့တာမီတို့ရောက်စီတိုင်းပေါ်မှာလဲမမီမတာနိုင်တော့ဉာဏ်ပညာထက်မြက်တော့ဉာဏ်ပညာပေးချင်တဲ့ကောင်းမှုစွာလေ့လာစီပူနိုင်ရတော့ခွင့်ပေးနာတော့ပါအင်းတိတလောလံပြပူဆောင်ပေးနာတော့ပါခရစ်ယာန်လူရှိတဲ့ပူဆောင်မိကြောင်းတခင်ရှိနာမနိုင်တယ်လေးမစွာစတမိုင်ပါအာမင် Amen. Okay. ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ project ဘာသာပြန်တဲ့အရာတွေရောခက်ခဲရှိလားမီဇင်ဦးတော်ဘာသာပြန်တော့ပြီးသွားပြီเนาะကျေးဇူးတင်တယ်ဆရာကတော့မနေ့တုန်းကကျွန်တော်ရဲ့ Telegram group ထဲမှာကျွန်တော်ရဲ့သင်ခန်းစာနဲ့ပတ်သက်တဲ့เนาะဆရာဘာသာရင်ယူထားတဲ့သူတွေသူတို့ရဲ့ presentation လေးကိုအားလုံးဆရာ hosting เนาะပို့လိုက်ပြီဆိုတော့သူတို့ပြောတဲ့အရာတွေကိုကျွန်တော်နားထောင်ခြင်းအများကြီးပို့ပြီးတော့နားလည်မှုပို့ပြီးတော့ရရှိမှာဖြစ်ပါတယ်เนาะဆိုတော့သူတို့ရဲ့ video clip ကမိနစ်လဲကြာမရှိပါဘူးเนาะဆိုတော့ဒါတွေကိုနားထောင်ပြီးဖို့ရန်အတွက်စနေနဲ့တွေ့တွန်းချင်ပါတယ်ကျွန်တော်ရဲ့ class note ဆုံးကတော့မေလ10ရက်ဖြစ်ပါတယ်မေလ10ရက်ပေါ့နော်10ရက်အထိဖြစ်တယ်ဆိုတော့ကျွန်တော်10ရက်နေ့မှာစာမေးပွဲဖြစ်မှာဖြစ်ပါတယ်နော်10ရက်ကတော့လာမယ့်ပတ်ဗုဒ္ဓဟူးနေ့နော် Wednesday ဖြစ်ပါတယ်အဲ့ဒီချိန်မှာကျွန်တော်စာမေးပွဲဖြစ်မှာဖြစ်တယ်စာရေးပွဲပုံကတော့ရန်ခင်မှာလည်းမဟုတ်ဘူးဒါပေမဲ့အမှားတွေပေါ့နော်10ပုတ္တပုပဲနေရာမှာသုံးလို့ရတယ်လေဘယ်မှာသုံးလို့မရတယ်လဲနော်true or false တွေ multiple choice တွေရှိနေတယ်ပြီးတော့ကျွန်တော်တို့ဒီ financial statement မှာအပြင်လောကเนาะဒီprofit organization ပေါ့เนาะအပြင်လောကကအသုံးပြုတဲ့ဟာဟိုမှာowner security ဆိုကျွန်တော်ကဒီမှာ net asset ဒါမှမဟုတ်fund balance เนาะအဲ့လိုခေါ်တယ်ဆိုတဲ့ဟာမျိုးပေါ့เนาะအသုံးအနှုန်းလေးတွေ multiple choice တွေငါလာနိုင်မယ်matching တွေလည်းလာနိုင်တယ် true or false ပေါ့နော်အလူချက်ဘုကတော့ပုတ်ကြီးတွေရှေးကောင်းရှိနေတယ်အဲ့ဒါကိုတော့ဆက်နေတယ်နော်ပြန်ပြီးတော့အကြောင်းကြားမှာပါနော်အဲ့ဒီမတိုင်ခင်ကျွန်တော်တို့ practical ဖြစ်နေတဲ့ဒီ depreciation အကြောင်းလေးဆက်ပြီးတော့ဒီနေ့လေ့လာသွားမယ်ပြီးတော့ bank reconciliation နဲ့ကျွန်တော်တို့ဒီ upper Myanmar mission ပေါ့เนาะဒါမှမဟုတ်ကိုယ့်ရဲ့အထက်က mission နဲ့reconciliation လုပ်ပုံလုပ်နည်းကိုတစ်ချက်ကျွန်တော်ပြန်ကြည့်မယ်ဒီနေ့မှာเนาะအဲ့လိုနှစ်ခါလို့ကြည့်ပြီးဆိုတော့ကိုယ့်ကိုပြန်လေ့လာရင်ပို့ပြီးတော့နားလည်နိုင်လို့စနေနေ့ယုံကြည်တယ်ခုနလေးနေမင်းစုရဲ့ internet line ပြုတ်ကျသွားတာနဲ့မကြာမီလိုက်ဘူးထင်ပါတယ်အဲ့ဒါကတော့ဗုဒ္ဓဟူးနေ့10ရက်နေ့မှာနောက်ဆုံးစာမေးပွဲကျွန်တော်ဖြေမှာဖြစ်ပါတယ်အဲ့ဒီဖြေတဲ့အခါမှာtrue or false multiple choice matching နော်မေးခွန်းရေးတဲ့ຢာတွေလည်းပါလာမှာဖြစ်ပါတယ်နော်ဒါပေမဲ့ပုံမှန်အဖြစ် project နဲ့ဒီ attendance နဲ့ပုံမှန်တက်ကြတယ်ပြီးတော့ project တွေကျွန်တော် assignment တွေ reading report video record ပူပေးကြတဲ့အတွက်အမှတ်ကတော့ဘာမှစိုးရိမ်စရာမရှိဘူးဒါပေမဲ့ A တို့ A minus B plus တို့ရဖို့ကတော့စာမေးပွဲမှာနည်းနည်းကောင်းအောင်တော့ကြိုးစားရမှာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်ရဲ့ဒီ depreciation အကြောင်းကိုနော်တချို့ကမိကောင်းမိသွားနိုင်တယ်အဲ့ဒါလေးကိုဒီကဆီယာမတယောက်ပေါ့နော်သူကတော့
ဒီ CPA တယောက်လဲဖြစ်နေဖြစ်တယ်နဲ့တူပါတယ်เนาะသူရှင်းပြချက်လေးကိုတစ်ချက်လောက်ကျွန်တော်နားထောင်ကြည့်အောင်เนาะဟုတ်ပြီ Before we were using Monday.com, our team was drowning in work. Our days used to split between work and သူလည်းဒီမှာ CPA Certified Public Accountant เนาะသူကတော့ auditor တယောက်အနေနဲ့လုပ်ရတဲ့ဆရာမလည်းဖြစ်ပါလိမ့်မယ်เนาะသူနာမည်ကတော့ဝင်းဘူမြင့် accountancy ဆိုတဲ့ channel ကနေပေါ့เนาะဒါကသူကတော့ဆရာမပဲသူနာမည်เนาะမိသွားတယ်ဟုတ်ပြီတစ်ချက်လောက်ကြည့်အောင်เนาะဒီကျွန်တော်ရဲ့အတင်းတော်မှာတော့ straight line depreciation ပဲသုံးတယ်เนาะဒါပေမဲ့သူက depreciation အကြောင်းလေးကိုเนาะထပ်ပြီးတော့ရှင်းပြတဲ့အရာရှိတဲ့အတွက်ဒါလေးကိုကျွန်တော်ကြည့်အောင်เนาะမှာဒီ asset နဲ့ပတ်သက်ပြီးတော့မှာပေါ့နော်အစဦးဆုံး initial measurement အနေနဲ့ဘယ်လိုတွက်ရလဲမတို့ purchase ဝယ်တဲ့ non current asset ပေါ်မှာ original cost တန်ဖိုးပေါ့နော်ဘယ်လိုတွက်ရလဲဆိုတာလေးကိုမတို့လေ့လာခဲ့ပြီးသွားပြီပေါ့နော်ဒါဆိုမတို့ဒီ asset တန်ဖိုးတွေရလာပြီးတော့မှနောက်ဆက်တွဲပေါ့နော်စာရင်းသွင်းဖို့အတွက်ဘာတွေတွက်ရတော့မလဲဆိုလို့ရှိရင်ဥမာဒီပစ္စည်းစပြီးတော့မှဝယ်လာပြီဆိုတာနဲ့ဒီပစ္စည်းကိုဘာလုပ်ပြီလဲဆိုရင်စသုံးပြီဆိုတဲ့အချိန်ကနေစပြီးတော့မတို့နောက်ဆက်တွဲတွေနေနဲ့ဘာတွေတွက်ရတော့မလဲဆိုလို့ရှိရင်တော့ depreciation တန်ဖိုးလျှော့တဲ့အကြောင်းအရာလေးတွေကိုတွက်ပေးရတော့မယ်ပေါ့နော်မတို့ရှင်းမှာလဲ concept ကလေးတွေသိခဲ့ဘူးတယ်ဒါ depreciation တွက်တယ်ဆိုတာဒီတနည်းအားဖြင့် matching concept နဲ့အညီမတို့ဘာလုပ်ပေးရလဲတန်ဖိုးတွေလျှော့ပေးရတယ်ဒီ asset ကိုကဘာလုပ်နေရလဲသုံးနေတဲ့အတွက်ကြောင့်မို့လို့ဒီပစ္စည်းဒီတန်ဖိုးတွေတဖြည်းဖြည်းကျလာတဲ့ပုံမှာနောက်ဆက်တွဲအနေနဲ့လိုက်ပြီးတန်ဖိုးတွေလျှော့ပေးရတော့တယ်တနည်းအားဖြင့်ဒီပစ္စည်းကိုသုံးလိုက်တဲ့အတွက်ကြောင့်မို့လို့ရတဲ့ benefit အတွက်နောက်ဆက်တွဲကုန်ကျစရိတ်တစ်ခုအနေနဲ့တွက်လို့ရတဲ့ depreciation တွေကိုတွက်ပေးရတော့မယ်ပေါ့နော်အဲဒီအတွက်ကြောင့်မလို့မတို့ depreciation တွက်တယ်ဆိုတဲ့အကြောင်းအရာလေးကိုဆက်သွားပါမယ်နော်ဒါကြောင့်ခေါင်းစဉ်တွက်ပါမယ် depreciation ဆိုတာဒီဘာကိုပြောတာလဲဆိုမတို့တန်ဖိုးရောတွက်ခြင်းဒါဆိုမတို့ depreciation တန်ဖိုးလျှော့ခြင်းနဲ့ပတ်သက်ပြီးတော့မှအောက်မှာစာလေးရေးရအောင်နော် non current asset non-current asset ဆိုတာ non-current asset တစ်ခုဤကုန်ကျစရိတ်သူရှင်းပြတာလေးကိုဆက်သဘောကျတယ်သူရဲ့ cost ပေါ့နော် တာဖြစ်ပါတယ်ဟုတ် non-current asset တစ်ခုဤကုန်ကျစရိတ် cost ကို၎င်းဤအသုံးဝင်သက်တမ်းကာလအတွင်းစနစ်တကျခွဲဝေကျခံခြင်းကိုဒါဆိုရင်မတို့ non current asset တစ်ခုရဲ့သူ့ရဲ့ကုန်ကျစရိတ်ကိုသူ့ရဲ့အသုံးဝင်သက်တမ်းကာလအတွင်းမှာစနစ်တကျခွဲဝေကျခံခြင်းကိုဘာလို့တယ်လို့ခေါ်တာလဲဆိုရင် depreciation တွက်တယ်လို့ခေါ်ရပေါ့နော်။ဒါဆိုမတို့ depreciation တွက်တယ်ဆိုတာဒီအရှိမပြောထားတဲ့ concept တိုင်း matching concept ရတွက်တာဒီပစ္စည်းကိုကသုံးနေတဲ့ကာလတစ်ခုမှာဒီပစ္စည်းကုန်ကျစရိတ်ကိုခွဲဝေကျခံလိုက်တဲ့သဘောသူ့ကိုသုံးနေတဲ့ကာလအတွက် benefit ရနေတဲ့အတွက်ကြောင့်တန်ဖိုးတွေ short ပြီးတော့ဈေးအနေနဲ့ပြပေးရတယ်ပေါ့နော်အဲ့ဒီလိုမျိုးအနေနဲ့မတို့ depreciation တွေတွက်ပေးရတယ်ပေါ့နော်ဒါဆိုမတို့ depreciation တွေတွက်တယ်လို့ပြောရင်ဒါတနည်းအားဖြင့်တန်ဖိုး short တွက်လိုက်တယ်အဲ့လိုတန်ဖိုး short တွက်တယ်ဆိုတဲ့အခါမှာမတို့ဘယ်လိုနည်းလမ်းတွေနဲ့တွက်ကြသလဲဆိုတဲ့ method လေးနဲ့ပတ်သက်ပြီးတော့လည်းသိရအောင်မယ်ပေါ့နော်ဒါကြောင့်ဒါ depreciation တွက်တဲ့နည်းလမ်းတွေလည်းရှိအောင်မယ်ဒါဆိုမတို့ဒီလိုမျိုးတန်ဖိုး short တွေ
သွင်းရပါမယ်။ဒါကြောင့် depreciation အနေနဲ့ပတ်သက်လာခဲ့ရှင်စာရင်းဘယ်လိုသွင်းရမှာလဲ။ဒါ depreciation expense ကောက်မှ debit accumulated depreciation ကောက်မှ credit အနေနဲ့ဘာလုပ်ပေးရမလဲစာရင်းကိုသွင်းပေးရပါမယ်။ဟုတ်ပြီနော်။ဒါဆိုရင် depreciation accumulated depreciation ဆိုတာဒီ depreciation တန်ဖိုးတွေကိုစုပေါင်းထားတာလို့ပြောချင်တာပါနော်။အဲ့တော့ depreciation တွေဒါဒီနေ့ရဲ့ depreciation တွက်လိုက်မယ်စာရင်းသွင်းမယ်ပြီးရင်မတို့တောက်ထပ်ပေါ့နော် depreciation တွေကိုစုပေါင်းတဲ့အကောင့်တွေကိုတွားထည့်လိုက်မယ်ဒါကြောင့် Japan entry လေးကဒီလိုလေးသွင်းပေးရပါမယ်ဟုတ်ပြီနော်ဒါဆိုရင်မတို့ depreciation ကိုစာရင်းသွင်းတာလေးကဘယ်လို Japan entry သွင်းလဲဆိုတာလေးကိုသိရမယ်ဘာကြောင့် depreciation တွက်တယ်ဆိုတာလေးကိုလည်းသိပြီးသွားပြီဆိုတော့အဲ့ဒီ depreciation တွေကိုမတို့ဘယ်လိုတွက်ရမလဲဆိုတဲ့ method လေးတွေပေါ့နော် depreciation method လေးတွေကိုသိထားရပါမယ် This is Jules, VP of a ketchup company, about to use. ဟုတ်ပြီသူရဲ့ method ပေါ့နော် method ကဒါဆိုမတို့ depreciation method တွေနဲ့ပတ်သက်ပြီးတော့မှကြည့်ရအောင် non-current asset non-current asset အသုံးဝင်ပုံအပေါ်ဟုတ်ပြီနော်သူအဲ့မူတည်ပြီးကိုသုံးမဲ့ method ၄မျိုးမှာကိုသုံးလိုက်တဲ့ကိုသုံးနေတဲ့ non-current asset ကဘယ်လိုအသုံးဝင်တာလဲအဲ့ဒီသုံးဝင်ပုံမှာမူတည်ပြီးတော့မှမတို့ဘယ် method ကိုသုံးရမလဲဒါလုပ်ငန်းတွေကစဉ်းစားရတာပေါ့နော်ဒါဆိုရင်နီလန်းဘယ်နှခုရှိမလဲဆိုရင်တော့နံပါတ်1 straight line method အဲ့ဒါကိုအတင်းတော့ကသုံးတယ်နော် straight line method နံပါတ်2 reducing balance method straight line method reducing balance method နံပါတ်3ကကြတော့မတို့ sum of digit methodဒီ hour ပေါ့နော်ပြီးသွားရင်မတို့ဒီသူ hour နဲ့သုံးတာမျိုးပဲဖြစ်ဖြစ်ပြီးရင်စက်ပစ္စည်းသုံးတဲ့ပုံမှာမူတည်ပြီးတွားရတဲ့နီလန်းပေါ့နော် usage method ဆိုတာမျိုးอ่ะပေါ့နော်အဲ့ဒါလိုမျိုးအဲ့တော့ depreciation method တွေနဲ့ပတ်သက်ပြီးတော့မှအမတို့ဘယ်လိုမျိုးရှိမှလဲဆိုရင်အမတို့ straight line ရှိမယ် straight line method ရှိမယ် reducing balance method ရှိမယ်ပြီးရင် sum of digit method ရှိမယ် usage method ရှိမယ်ပေါ့နော်အဲ့ဒီနီလန်း၄ခုမှာကိုပစ္စည်းဒီဘယ်လိုသုံးဝင်သလဲအဲ့အသုံးဝင်ပုံမှာမူတည်ပြီးတော့အမတို့သက်ဆိုင်ရာနီလန်းလေးတွေကိုသုံးပြီးတော့ဘာလုပ်ပေးရမလဲတွက်ချက်ပေးရမယ်ဟုတ်ပြီနော်ဒါဆိုအောက်မှာအမတို့တစ်ခုချင်းစီ formula လေးတွေပြန်ပြီးတော့ရေးပေးပါမယ်ဒါကြောင့်နံပါတ်1ဒီ straight line method เนาะ straight line depreciation expense ဘယ်လိုတွက်ပေးရမလဲဆိုရင် original cost ထဲကနေ minus scrap value ကိုနှုတ်ပြီးအောက်ကဘာနဲ့စာရမှာလဲဆိုရင် total useful life နဲ့စာပြရမယ်ဟုတ်ပြီနော် straight line method နဲ့ depreciation expense ဘယ်လိုတွက်ရမလဲဆိုရင်တော့ original cost တွေကနေ scrap value ကိုနှုတ်မယ်အောက်က total useful life နဲ့စာပြရမယ် original cost ဆိုတာကကိုယ့်ရဲ့ပစ္စည်းရဲ့မူရင်းတန်ဖိုး scrap value ဆိုတာဒီမတို့နောက်တစ်ချိန် useful line ကုန်ပြီးတဲ့အချိန်မှာပြန်ရောင်းဆိုင်ရင်ရမယ်ခံမှန်းတန်ဖိုးက scrap value လို့ခေါ်ပါတယ် total useful life ကကြတော့အမတို့ဒီ asset ကြီးရဲ့အသုံးဝင်သက်တမ်းကိုပြောတာပါနော်အဲ့တော့ straight line method နဲ့ဆိုရင်ဒါမှတော့ original cost တွေကနေ scrap value ကိုနှုတ် total useful life နဲ့စာဆိုပြီးတော့မတို့တွက်လို့ရတာမျိုးရှိနိုင်တယ်လို့
နောက်ထပ်နည်းလမ်းလေးတစ်ခု straight line method ပဲနောက်ထပ်ဘယ်လိုတွက်လို့ရသေးသလဲဆိုရင်တော့2ပြီးသွားရင် percentage နဲ့မြောက် percentage နဲ့မြောက်ဆိုတာကဒါကိုအမတို့ကအရင်တော့ဆိုရင်ဒါကို depreciation percentage လို့ခေါ်တာပေါ့နော်တန်ဖိုးလျှော့တွက်တဲ့ depreciation percentage ပြောမယ်ဆိုရင်ဒီပစ္စည်းကိုဘယ်လောက်ရာခိုင်နှုန်းတန်ဖိုးလျှော့မှာလဲလို့ပြောထားတာမျိုးပေးခဲ့တယ်ဆိုရင်ဒါ straight line method ဖြစ်တဲ့အတွက်ကြောင့် original cost တဲ့ကနေ separate value ကိုနှုတ်ပေးထားတဲ့သတ်မှတ်ထားတဲ့ percentage နဲ့မြောက်ပြီးတော့မှတွက်ရတာမျိုးပေါ့နော်ဒါဆိုရင် straight line method နဲ့တွက်ရတဲ့အခါမှာ useful line မပေးထားရင်အမတို့ percentage နဲ့မြောက်ပြီးတော့တွက်ရမယ် original cost တဲ့က separate value ကိုနှုတ် useful line ပေးထားရင် total useful line နဲ့စာ useful line မပေးထားဘူးဆိုရင်တော့ percentage ပေးထားရင် percentage နဲ့မြောက်ပြီးတော့ဒါမှမဟုတ် straight line method နဲ့တွက်တဲ့ depreciation expense ကိုရပါမယ်အဲ့လိုရလာတဲ့တန်ဖိုးဒီစင်းဘယ်လိုသွင်းရမလဲ depreciation expense ကောင်းမှာတက်ပြီး accumulated depreciation ကောင်းမှာ credit လို့သွင်းပေးရပါမယ်ဟုတ်ပြီနော်ဒါဆိုရင်ဒါဒီဘာ method နဲ့တွက်တာလဲ straight line method နဲ့တွက်တဲ့ depreciation expense ပြီးသွားပြီဆိုရင်တော့နောက်ထပ် method တစ်ခုဟုတ်ပြီကျန်တဲ့ method ကိုတော့သင်တို့အချိန်ရရှိတဲ့အခါမှာနောက်ဒီလာလို့ရတယ်ဒါပေမဲ့ကျွန်တော်ခုအတင်းတော်မှာသုံးနေတဲ့အရာကတော့ straight line method ဖြစ်ပါတယ်နော်ဆိုတော့ဒီမှာအတူတူကဒီ class မှာပေါ့နော်ကျွန်တော်စမ်းကြည့်အောင်နော်ဟုတ်ပြီ Excel ကိုရင်ဖွင့်ကြည့်လိုက်မယ် Excel ဟုတ်ပြီ screen share လုပ်လိုက်မယ် Excel တွေ့နေမှထင်ပါတယ်နော်နည်းနည်းတော့တည်တယ်ဟုတ်ပြီဒီနေရာမှာများသောအားဖြင့်ကျွန်တော် UMass ရဲ့ထုတ်ထားတဲ့ဟာဆိုရင်တော့ asset ရဲ့ number ပေါ့နော်ဥပမာ equipment ဆိုတော့ E1 ကျွန်တော်ထားတယ်ဒီမှာ equipment number နဲ့ equipment number 3နော်ဆိုပြီးတော့ကျွန်တော်ထားတယ်အဲ့ဒါကို5ခုလောက်စတော့နော်ဟုတ်ပြီ5ခုလောက်ရှိပြီဒီညမှာ equipment နာမည်ပေါ့နော်အတင်းတော်ရဲ့ equipment နှစ်ခုလောက် Jonathan ပြောကြည့်လိုက်ပါရှိလဲတချင်းစာကိုတချင်းစာအုပ်ကတော့ inventory မှာထားရတယ် equipment ဆိုတာနည်းနည်းပစ္စည်းတန်ဖိုးရှိပြီးတော့စက်ကိရိယာဖြစ်တဲ့ဟာပေါ့နော်ဟိုမှာ keyboard ရှိလား keyboard ဟုတ်ရှိရဒီ keyboard ထိုင်ခုံဟုတ်တယ်keyboard PSR S အတစ်ဝယ်ပြီလားအဟောင်းပဲသုံးသေးလားတစ်ရှိမှထင်တယ်နော်မရှိသေးဘူးမရှိသေးဘူးလားဟုတ်ပြီ650ဥပမာဒီမှာထိန်ခုံလား equipment ကတော့ဟုတ်ပြီ equipment မှာ equipment နဲ့ကျွန်တော်တို့furniture ကိုကျွန်တော်တို့ခွဲရအောင်เนาะအခု equipment မှာတော့ဒီ set ပစ္စည်းကြီးမားတဲ့ဟာနဲ့ဆိုင်တဲ့ဟာပဲရင်လောလောဆယ်ထားရအောင်
ဘာရှိအောင်မလဲ equipment မှာ mixer သေးလေးတွေရှိလား mixer ရှိရဗျဒီဆက်သေးရ3လုံးအကြီးတစ်လုံး ဟုတ်ပြီ generator generator ဟုတ်ပြီ now ဘာရှိအောင်မလဲ amplifier amp ရှိရနော် ဟုတ်ရှိရ amplifier equipment မှာ projector ရောရှိလား projector ရှိရနှလုံးရှိရ ဘယ် projector နှလုံးရှိတယ်နောက်ဆုံးမှာနေမင်းစုတော်ရဲ့ဖျားเจ้าမှာဒီအပေါ်မှာမဟုတ်တဲ့ဟာပါရှိအောင်မလဲဘာဆက်ရှိသေးလဲ sound box ကောင်းစားတွေလည်းဖြစ်မှာပေါ့နော်ဆိုတော့အခုကျွန်တော်တို့ depreciation လေးကိုအလုပ်ကြည့်မှာဖြစ်ပါတယ်နော်ဒါကတော့voucher number cash voucher number okay ဆိုတော့ဒါဝယ်တယ်ဆိုတော့နော်ပတ်စံထွက်တဲ့စာရွက်ပဲအားလုံးရှိတယ်ဆိုတော့ဒီမှာcash voucher number ဟိုမှာအလွယ်နည်းနဲ့ပေါ့ထားရအောင်5မှာရှိတယ်ဒါက30မှာရှိ15 20 25ဒီ cash voucher ကိုကြည့်ချင်းအားဖြင့်ပေါ့နော် cash voucher number ကိုကြည့်ချင်းအားဖြင့်ချက်ချင်းကျွန်တော် voucher ကိုတွားတွေ့ချင်တဲ့အခါမှာဒီ number ကိုကြည့်လိုက်တာနဲ့ကျွန်တော်တွားမြင်လို့ရတယ်နော်ဆိုတော့အဲ့လိုကျွန်တော်ရေးရတယ်ဒီတော့ဒီမှာdate နော်Q ရရှိတဲ့ခုနှစ်ပေါ့နော်ဘယ်ခုနှစ်မှာဝယ်တယ်လဲဆိုတဲ့ဟာဖြစ်ပါတယ်ဘယ်ခုနှစ်မှာဆိုတော့ကျွန်တော်ဒီမှာဟိုမှာပြီးခဲ့တဲ့နှစ်ပဲထားရအောင်2022နော်2022 2022မှာအားလုံးဝယ်တယ်quantity နော် keyboard ကတစ်လုံးရှိမယ် generator ကဟိုမှာ3လုံးရှိတယ် amplifier က2လုံးရှိမယ် projector က2လုံးရှိတယ် sound box ကအနည်းဆုံးတော့4လုံးရှိမှာပဲเนาะဆိုတော့ဒီနေရာမှာ original cost ကျွန်တော်ပြန်ရေးတယ် keyboard တစ်လုံးကနော်အခုဆိုတော့ဟိုမှာ10သိန်းစုပါစို့တင်းနေတော့ဟုတ်ပြီ300ပြန်လျှော့ပြီးတယ်10သိန်းတန်ဘူးလောက် generator တစ်လုံးကိုဟိုမှာ5သိန်းလောက်ဆိုတော့73လုံးဆိုတော့15သိန်းလောက်ရှိမယ်ပြီးတော့ projector တစ်လုံးက9သိန်းလောက်ရှိနေတယ်ပြီးတော့ အပေါ်ကဟာပါamplifier ကတော့5သိန်းလောက်ထားရပြီးတော့ projector က9သိန်း sound box 4လုံးမှာတစ်လုံး2သိန်းခွဲဆိုရင်တော့10သိန်းလောက်ရှိမယ်နော်ဆိုတော့ original cost ဖြစ်တယ်ဒီမှာကတော့
at value တော့ဒီမှာ disposal ပဲဖြစ်ဖြစ်ကျွန်တော်တို့ထားတတ်ပါတယ်เนาะဒီမှာ add မှာဆိုရင်တော့ထပ်ဝယ်တာရှိရင်ဒီမှာထပ်ပေါင်းရတယ်နော်ဒါမှမဟုတ်ပစ္စည်းပြတ်သွားလို့ထုတ်ရောင်းတာရှိရင်လည်းထုတ်ရောင်းတဲ့အကွက်မှာကျွန်တော်တို့အနှုတ်အပေါင်းတွေထားတယ်ဒီမှာ total နော် total cost နော် total cost ကျွန်တော်တို့ထားရတယ်ဆိုတော့ total cost လုပ်တဲ့အခါမှာဒီမှာ exam မှာအားလုံးလဲเนาะတွက်ပူးကြမယ်ဆိုရင်တော့လွယ်ပါတယ်เนาะငွေမြချင်းရိပ်မယ်သူရဲ့ပုံတင်လေးလေးပေါ့เนาะငွေမြချင်း original cost เนาะအားလုံးเนาะဒီမှာအပေါင်းလို့ရတယ်เนาะအပေါင်း add အပေါင်းเนาะဒီမှာတော့အနှုတ်လို့ရเนาะအနှုတ်ဒါပေါ့เนาะအဲ့လိုဆိုရင်တော့ဘာမှနှုတ်စရာပေါင်းစရာမရှိတဲ့အတွက်10သိန်းပဲရလာတယ်ဒါကိုဒီလိုအပေါင်းလက္ခဏာအနှစ်ရောင်နဲ့ပေါ်လာပြီဆိုရင်ဆွဲချရုံနဲ့เนาะရှိသွားတယ်ဟိုမှာဒီမှာ generator ခုနပြောသလိုအကြီးတစ်လုံးလည်းရှိသေးတော့เนาะဒီမှာ3လုံးကနေ4လုံးဖြစ်သွားမယ်ပြီးတော့သူ့ရဲ့ original ဒီမှာအကြီးသွားဝယ်တဲ့အခါမှာ10သိန်းလောက်ကုန်တယ်เนาะဆိုတော့10သိန်းလောက်1 2 3 4 5နောက်ဆိုတော့25သိန်းဖြစ်သွားပြီเนาะဆိုတော့ဒီမှာ useful life เนาะတချို့တွေကတော့ useful life ကိုအရှိမเนาะကျွန်တော်တို့ထားတတ်ပါတယ်ထားလို့လည်းရပါတယ်เนาะထားချင်ဒီ quantity b နားမှာပဲဖြစ်ဖြစ်ရေးလို့ရတယ်เนาะ insert ပြီးခုနပြောသလို useful life ပေါ့เนาะ useful life ul ပဲရေးလိုက်မယ်เนาะ ul ပဲရေးလိုက်မယ်ဒီ electronic နဲ့ပတ်သက်တဲ့ဟာတော့ကျွန်တော်များသောအားဖြင့်9နှစ်လောက်ပဲထားပါတယ်เนาะအဲ့ဒါကတော့ board committee မှာကျွန်တော်တို့ဆုံးဖြတ်လိုက်တယ် policy တစ်ခုအနေနဲ့ electronic pieces ဆို9နှစ်9နှစ်ထက်သုံးလို့မရတတ်ဘူးပေါ့เนาะခဏခဏပြင်ရတယ်ပြတ်သွားတာလည်းရှိသွားနေတယ်လောင်ကျွမ်းသွားနေတယ်မိုးကြိုးပြလို့လည်းရတယ်เนาะဆိုတော့ဟောမှာ9နှစ်ဆို5เนาะအားလုံးက5နှစ် policy ရှိထားတဲ့အတွက်เนาะဆိုတော့ဒီမှာတော့ကျွန်တော်ခုနအမြဲတမ်းတွဲထားတဲ့ accumulated ပေါ့เนาะ accumulated depreciation ရှိမယ်ဒီမှာ current depreciation ပေါ့เนาะ current depreciation ရှိမယ်ပြီးတော့ဒီမှာ total ပေါ့เนาะ total depreciation ရှိမယ်နောက်ပြီးပြီးတော့ဒီမှာ book value ထင်တယ်เนาะဆရာမပါဘူးဆိုခုနကြံပြန်ကြည့်ခြင်းမယ်ပြန် book value ရှိတယ်เนาะကျွန်တော်ရဲ့အတင်းတော်မှာခုနဆရာမကတွက်ပြတဲ့အထဲမှာscrap value ကိုနှုတ်ရတယ်လို့ပြောပါတယ်เนาะ scrap value ကဒါက9နှစ်ကုန်သွားရင်ဘယ်လောက်သူ့မှာတန်ဖိုးရှိအောင်မလဲပေါ့เนาะအဲ့လိုသူတို့နှုတ်ပြီးတယ်ကျွန်တော်ရဲ့အကြောင်းမှာတော့အတင်းတော်မှာအဲ့လိုနှုတ်ပြီးတာတော့ဆရာတတိမထားမိဘူးတကယ်တမ်းကျတော့နှုတ်ပြီးမယ်ဆိုရင်လည်းပဲရတယ်เนาะနှုတ်ပြီးမယ်ဆိုရင်လည်းရတယ်ဒါပေမဲ့မနှုတ်ပေးဘူးပေါ့เนาะမနှုတ်ပေးဘူးနှုတ်ပြီးချင်တယ်ဆိုရင်နှုတ်ကြရင်ဆရာပြန်တွက်ကြည့်မယ်เนาะဆိုတော့ဒီ accumulated depreciation ဆိုတာကျွန်တော်ဟို
ဘယ်လိုပြော depreciation လောက်ထားပြီးသားတွေပြန်စုသွားတဲ့အရာကိုဆိုလိုချင်းဖြစ်တယ်နော်ဆိုတော့ဒီနေရာမှာcurrent ကိုနော်အဓိကကျွန်တော်တို့ဘယ်လောက်နော်ဘယ်လောက်တစ်နှစ်မှာ depreciation လောက်ရမလဲဆိုတာသိချင်ရင်ဒီက9နဲ့သွားစားလိုက်ရုံပဲနော်ဒီကuseful life UL ပေါ့နော် useful life တဲ့ကျွန်တော်တို့သွားလုပ်လိုက်တယ် useful life ဆိုတော့ဒီမှာ current မှာเนาะ accumulate မှာမလုပ်ဘူး current မှာသွားလုပ်လိုက်တယ်ညီမျှချင်းလုပ်လိုက်တယ် total cost ပြီးတော့အစားเนาะဒီက useful life ကိုလုပ်လိုက်တယ်ဆိုတော့2သိန်းနှစ်တိုင်းတစ်နှစ်မှာတစ်ခါကျွန်တော်တို့ဒီ depreciation ကိုလုပ်တဲ့အတွက်เนาะနှစ်တိုင်းလုပ်ရတယ်ဆိုတော့9နှစ်ကုန်သွားတဲ့အခါမှာ9နှစ်ကုန်သွားတဲ့အခါမှာသူတို့ရဲ့ balance က0 book value က0ဖြစ်ရမှာဖြစ်ပါတယ်เนาะဆိုတော့ဒီနေရာမှာtotal depreciation ကဘယ်လိုရလဲဆိုတော့ဒါလည်းပဲညီမျှချင်းကျွန်တော်တို့ထားတယ်အခုပုံမှန်နှစ်တိုင်းကျွန်တော်တို့ short ချရမယ့် amount ကဒီဟာပေါ့เนาะပြီးတော့ပေါင်းရမယ့်ဟာကျွန်တော်တို့လုပ်ပြီးသားအရာရှိရင်လုပ်ပြီးသားအရာလဲကျွန်တော်တို့ပေါင်းရတာဖြစ်တဲ့အတွက်ဒီကောင်ကို accumulated depreciation ကိုတွားရွေးတယ်အပေါင်းရိတ်တယ် current depreciation ကိုထားတယ် enter နှိပ်တယ်ဆိုတော့ဒီပထမနှစ်မှာတော့total depreciation ကတော့2သိန်းပဲဖြစ်ပါတယ်เนาะဟုတ်ပါတယ်ဆိုတော့ဒီမှာ book value ကဘယ်လောက်ရှိအောင်မလဲဒါကိုသိချင်ရင် equal to ဒီမှာ total cost minus ဒီက total depreciation ကိုနှုတ်လိုက်ရင်တစ်နှစ်ကုန်သွားပြီးတာနဲ့ကျွန်တော်တို့ဒီ keyboard ရဲ့တန်ဖိုးဟာကျွန်တော်တို့8သိန်းတန်ဖိုးရှိပါသေးတယ်ဆိုတာကိုပြသပါတယ်နော်သူနှစ်အဲ့ဒါကဥပမာကျွန်တော်တို့2022တုန်းကဝယ်ထားတာဖြစ်တဲ့အတွက်ဒီဇင်ဘာလမှာတော့ဒီလိုဖြစ်သွားမယ်နော်ဒီဇင်ဘာလမှာပုံမှန်ဒီမှာကောင်းစီရေးမယ်ဆိုရင်နော်အကောင်းစီရေးဖို့ဆရာအနေနဲ့နော် space လေးပြန်လောက်ကြည့်မယ်နော်အဲ့လိုလက်တွေ့ပြမှပို့ပြီးတော့အဆင်ပြေတာပေါ့နော်ဟိုမှာဒါကတောင်ဇလတ်အတင်းတော်ဆိုရင်တော့တောင်ဇလတ်နော် church နော်asset depreciation sheet နော်December 2022ပေါ့နော်ဟုတ်တယ်ဒါကိုကျွန်တော်ဒီလိုရွေးတယ်အဲ့ဒါလဲနော်ရွေးပြီးတယ်ဒီအထိပေါ့နော်ဒါကို March ဆိုတဲ့ဟာလေးကိုကျွန်တော်တို့သွားနှိပ်လိုက်တယ်လယ်မှာရောက်သွားတယ်ဒါလည်းပဲဒီတိုင်းပဲကျွန်တော်တို့လုပ်သွားတယ်March နဲ့ center ကိုနှိပ်တယ်ဆိုတော့အားလုံးကိုကျွန်တော်တို့ယူဆတဲ့အခါမှာဒါကရယူတဲ့နေရာကတစ်နှစ်ပြည့်ပြီဆိုပြီးတော့သဘောထားရအောင်နော်2022 January လမှာပစ္စည်းတွေကိုကျွန်တော်တို့ဝယ်လိုက်တယ်နှစ်ကုန်သွားတဲ့အခါမှာ December လမှာကျွန်တော်တို့ depreciation လုပ်တယ်ဆိုတော့ပထမနှစ်မှာကြတော့ဒီတိုင်းပဲနော်ဘာမှ accumulated နော်စုမှုမရှိသေးဘူးဒါကပထမနှစ်ဖြစ်တဲ့အတွက်ဒီတိုင်းပဲရှိတယ်နော်ဟုတ်ပြီပထမနှစ်ဒါကပထမနှစ်နော် let's say this is first year ဆရာ book value တစ်ချက်လောက်ပြင်ဖြစ်ပါbook value ကိုဒါလေဟုတ်ပြီ book value ကိုဘယ်ကနေရလဲဆိုတော့ဒီ total cost ကနေနော် total cost ကနေ total depreciation ကိုနှုတ်လိုက်တာနော် total cost ကနေ total depreciation ကိုနှုတ်လိုက်တာနဲ့ book value ကျန်သွားတယ်
book value ရဲ့အဓိပ္ပာယ်ကတော့ဒီ2022ဒီ December တစ်နှစ်ကုန်သွားတဲ့အခါမှာ10 သိန်းတန်ကျွန်တော်ဝယ်လိုက်တဲ့ keyboard ဟာသူ့ရဲ့တန်ဖိုးဟာ8 သိန်းပဲကျန်တော့တယ်ကျွန်တော်2 သိန်းဖိုးကိုဒီတစ်နှစ်တစ်လုံးဒီတစ်နှစ်တစ်ခုလုံးမှာကျွန်တော် keyboard တီးတာနဲ့သူ့ရဲ့တက်တန်းလဲသူ့ရဲ့စွမ်းအားတွေလဲကျွန်တော်နော်ကုံအောင်သုံးခဲ့ပါပြီသူ့ရဲ့တန်ဖိုးကတော့8 သိန်းကျန်သေးပါတယ်နော်အဲ့လိုသဘောရှိပါတယ်နားလည်မလားဟုတ်ပြီ thank you ဆိုတော့ဒါကဟုတ်ပြီပြောလို့ရတယ်ဘယ်ဟာလဲtotal depreciation နဲ့လေ current depreciation ကတွက်နေကြည့်ကြတာအဲ့တော့ကျွန်တော်အိတ်မကြားလိုက်လို့current depreciation ကတော့ဒီ current depreciation ကိုအပြောင်းလဲမရှိတော့ဘူးဒီ original cost total cost တွေ0မဖြစ်မချင်းဒီ book value မှာ0မဖြစ်မချင်းသူတို့ဒီ2 သိန်း5 သိန်း1 သိန်း1 သိန်း4 တောင်း2 သိန်းဆိုတဲ့ဒီ amount ဟာ2 သိန်းပဲကျွန်တော်တို့ဒီမှာမပြောင်းလဲတော့ဘူးပြောင်းလဲသွားမှာကတော့ဗာလဲဆိုတော့ဒီမှာ total depreciation ကတွက်တဲ့နည်းကဒီ accumulated နဲ့ current depreciation ကိုပေါင်းလိုက်တဲ့အရာဖြစ်ပါတယ်ဆိုတော့ဒီမှာ accumulated မှာဘာမှမရှိသေးဘူးအားလုံးက0တွေပဲဘာကြောင့်လဲဆိုတော့ဒါကပထမနှစ်ဖြစ်တဲ့အတွက်နော်ပထမနှစ်ဖြစ်တဲ့အတွက်ကျွန်တော်တို့ depreciation လုပ်ထားပြီးသားဘာမှမရှိဘူးနော်ဆိုတော့ဒုတိယနှစ်ရောက်တဲ့အခါမှာဒါကိုတစ်ချက်လောက် copy paste လုပ်လိုက်မယ်ဘယ်တော့နားလဲသွားအောင်အောက်မှာပေါ့နော်ဟုတ်ပြီsecond year လုပ်လိုက်မယ်နော် second year ရောက်လာပြီ second year ရောက်လာတဲ့အခါမှာဒီအပေါ်လေးကိုပြင်ကြောင်းလေးထားပြီးတော့နော်ဟုတ်ပြီအဲ့လိုဆိုရင်တော့ second year ပေါ့နော် second year မှာတော့ဒီကျွန်တော်တို့လက်နဲ့သွားရိုက်ရမယ့်အရာရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီမှာပထမနှစ်မှာနော်ဒီဒုတိယနှစ်ရောက်တဲ့အခါမှာဒီ total depreciation ကိုဒီ accumulated depreciation မှာသွားရိတ်ထည့်ရမယ်ဒီတိုင်းပဲနော်ဘာကြောင့်လဲဆိုတော့ဒါကဒုတိယနှစ်ဖြစ်တဲ့အတွက်နော်ဒုတိယနှစ်ဖြစ်တဲ့အတွက်total ကျွန်တော်တို့စုထားပြီးသား depreciation ကဘယ်လောက်ရှိတယ်ဆိုတာသိချင်ရင် total depreciation ကိုဒီမှာကျွန်တော်ရိတ်ထည့်ရတယ်ဟုတ်ပြီတစ်ချက်လောက်ကြည့်ပါနော် total depreciation ကို accumulated မှာကျွန်တော်တို့ရိတ်ထည့်မယ်2 သိန်းရိတ်ထည့်မယ်နော်2 သိန်း1 2 1 2 3 5 သိန်း1 2 3 1 သိန်း3 2 သိန်း4 000 1 သိန်း2 သိန်းနော်ဆိုတော့ဒုတိယနှစ်မှာ level ကျွန်တော်ရဲ့ depreciation expense နဲ့ accumulated depreciation သူတို့ရဲ့ amount ကတော့အများတန်းတူပဲနော်ဥပမာဒီကောင်ရဲ့အပေါင်းကြည့်ချင်ရင်ဒါလေးနှိပ်တယ်ဒါကမလို့ဘူးဟုတ်ပြီနော်14 သိန်း17 သိန်း 4,000 ပေါ့နော်17 သိန်း 4,000ကျွန်တော်ရဲ့ debit credit စီးရင်သွင်းတဲ့အခါမှာတော့17 သိန်း 4,000 တွေပဲနော်2 သိန်း17 သိန်း 4,000 17 သိန်း 4,000ပဲဖြစ်မယ်ဥပမာဒီမှာပစ္စည်းအသစ်ဝယ်ရင်တော့ပြောင်းလဲမှာပေါ့နော်ဒါပေမဲ့ပစ္စည်းအသစ်လည်းမထားဘူးဆိုတော့ဒီတိုင်းပဲမပြောင်းလဲဘူးဒါဒီ current depreciation ကဒါပေမဲ့ပြောင်းလဲသွားတာခုန2 နှစ်မြောက်ဖြစ်လာတဲ့အခါမှာကျွန်တော်ပထမနှစ်တုန်းကစုထားတဲ့ဟာနော်ကျွန်တော် total depreciation ကို accumulated မှာကျွန်တော်သွားရိတ်ထည့်လိုက်တယ်ရိတ်ထည့်လိုက်တဲ့အခါမှာဆိုရင်2 နှစ်ကုန်သွားတဲ့အခါမှာ book value ကkeyboard အတွက်6 သိန်းကျန်တယ်ပြီးတော့ဒီမှာ
သူရဲ့ set နော် generator မှာ15သိန်းကျန်တယ်ပြီးတော့ amplifier မှာ3သိန်း4သိန်း2000 6သိန်းကျန်တယ်ဒါကဒုတိယနှစ်ပေါ့နော်ဆိုတော့ total depreciation ကတော့ဒီ accumulated နဲ့ current depreciation ကိုပေါင်းလိုက်တာဖြစ်ပါတယ်နော်ဆိုတော့ဒီတိုင်းစဉ်းစားမယ်ဆိုရင်ကျွန်တော်9နှစ်မြောက်ရောက်တဲ့အခါမှာ book value တွေ0ဖြစ်ပါတယ်နော်ဆိုတော့ဒီ accumulated ဟုတ်ပြီဒီ accumulated ဟာအမြဲတမ်းတစ်နှစ်ပြီးတစ်နှစ်ကျွန်တော်ပြောင်းလဲရပါတယ်နော်ဘာကြောင့်ပြောင်းလဲရလဲဆိုတော့ဒီက total depreciation ကိုတစ်နှစ်ပြီးတစ်နှစ်ဝင်တဲ့ဟာကိုသွားရိတ်ထည့်ရတယ်နော်အဲ့ဒါကိုကျွန်တော်သိထားဖို့ဖြစ်တယ် now third year နော် third year ကိုကျွန်တော်ပြန်ပြီးတော့လုပ်ကြည့်ရအောင်နော်3နှစ်မြောက်ဒီမှာ third year လုပ်ကြည့်မယ်နော် third year ရောက်လာပြီ third year ရောက်လာတဲ့အခါမှာနော်ဟုတ်ပြီ third year ရောက်လာတဲ့အခါမှာကျွန်တော်ပြောင်းဖို့ကဘယ်နေရာပဲလဲ accumulated depreciation ကိုပဲထပ်ပြောင်းရမယ်ဘယ်လောက်စုထားပြီလဲ total depreciation က Jonathan ဘယ်နှခုစုထားပြီလဲ3နှစ်မြောက်ဆိုရင်4သိန်းเนาะဒီဘက်က total depreciation ကိုပြန်ရိုက်ထည့်လိုက်မယ်เนาะတတိယနှစ်အတွက်4သိန်းဒီနှစ်3နောက်10သိန်းဒီနှစ်3ပြီးတော့ဒါက2သိန်းပြီးတော့ဒါက2သိန်း8တောင်းဒါက4သိန်းစုထားပြီเนาะဟုတ်ပြီဆိုတော့3နှစ်ပြီးသွားပါပြီ3နှစ်ပြီးမှလည်းပဲကျွန်တော်ရဲ့ book value ကဒီလောက်ရှိသွားပါပြီဒီလောက်ရှိသွားပြီဆိုတော့ဟုတ်ပြီဒါကတော့ဘာဖြစ်ဖြစ်9နှစ်တာလောက်ကြည့်အောင်เนาะဒါမှပို့ပြီးတော့ကျွန်တော်ရှင်းပါလိုက်မယ်fourth year ပေါ့နော် fourth year ရောက်တဲ့အခါမှာကျွန်တော်ပြောင်းလဲမှာဒီမှာပဲ accumulated depreciation မှာဘယ်လောက်ရှိသွားမလဲနင်းမင်းဆိုဘယ်လောက်ရှိသွားမလဲ6သိန်း15သိန်းညာလို့နော်ပြီးတော့3သိန်း4သိန်း2000 6သိန်းဆိုတော့4နှစ်ရောက်တဲ့အခါမှာဒီလောက်เนาะရှိသွားပါတယ်နောက်ဆိုရင်9နှစ်မြောက်ရောက်လာပြီတက်တန်းကုန်တော့မယ်เนาะအားလုံးက9နှစ်အတွက်ပဲဖြစ်ကြတယ်เนาะ9နှစ်ပဲသူတို့တက်တန်းရှိကြတယ်ဆိုတော့အခုတော့တင်တယ်လောက်ခွင်မှာချစ်ဝင်တော့မမြည်ဘူးပေါ့เนาะတကယ်လို့မြည်ရင်လည်းပဲနောက်တစ်ခါအနေချင်းလေးပြန်လေ့လာတဲ့အခါနားလဲလွယ်ပါလိမ့်မယ်เนาะဆိုတော့9နှစ်မြောက်မှာကျွန်တော် accumulated depreciation မှာဘယ်လောက်ရှိမလဲဆိုတော့ဒီမှာ8သိန်းဒီနှစ်3သိန်း20ဒီနှစ်3 4 4သိန်းဒီနှစ်3 5သိန်း6တောင်းဒီနှစ်3 8သိန်းဆိုတော့9နှစ်ပြီးသွားတဲ့အခါမှာ book value တွေကတန်ဖိုးရှိသေးလားမရှိတော့ဘူးเนาะ9နှစ်ပြည့်သွားပြီဖြစ်တဲ့အတွက်ဒီပစ္စည်းကเนาะ3လုံးကောင်းသေးတယ်ဆိုရင်ဒါကတော့ကျွန်တော်တို့ပြီးတော့ကောင်းခြင်းမင်္ဂလာရရှိလို့ပဲဖြစ်ပါတယ်เนาะပြတ်သွားပြီဆိုရင်လည်းပဲဇီချူချူနဲ့ရောင်းလို့ရတယ်နော်သူများလီလံပေါ့နော်အတင်းတော်မှာဟိုမှာ generator လည်းအတိတ်ဝယ်ခြင်းပြီး9နှစ်3ပြီးပြီဆိုတော့ဆက်သုံးရင်ပြင်တာနဲ့
နော်ပြက်တာနဲ့ပြင်တာနဲ့ပဲလုံးများတော့မှာဖြစ်တဲ့အတွက်နော်နောက်ထပ်အတစ်ဝယ်ခြင်းနဲ့ဒီအဟောင်းတွေကိုရောင်းချင်ရင်ဈေးချိုနဲ့နော်ရောင်းလို့ရပြီနော် keyboard လည်းရောင်းထွက်ခြင်းဈေးချိုနဲ့ရောင်းလို့ရပြီဘာကြောင့်လဲဆိုတော့9နှစ်တာအတွင်းမှာကျွန်တော်ပတ်စံစုလိုက်ပြီနော်ဆိုတော့သူတို့ရဲ့ book value က0ဖြစ်ကြပြီနော် book value က0ဖြစ်ကြပြီနော်ဆိုတော့ကျွန်တော်စီးရင်သွင်းတဲ့ခါမှာတော့ပုံမှန်အဖြစ်debit မှာပေါ့နော်depreciation expense ကိုပုံမှန်အဖြစ်ဒီနှစ်သိန်းနော်17သိန်း4000ဒီနှစ်သုံးအဲ့ဒါကိုနော်ဟုတ်ပြီ0မကြိုက်ဘူးဟုတ်ပြီ credit မှာနော် credit မှာ accumulated depreciation နော် accumulated depreciation ကိုလောက်ရတယ်နော်အဲ့လို14သိန်းကိုပုံမှန်တစ်နှစ်တစ်ခါကျွန်တော်တို့စီရင်သွင်းရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ Excel မှာပေါ့နော် Excel ဒီစီရင်တွေကိုတွားမှတ်ထားတဲ့နေရာမှာခုနပြောသလိုတစ်နှစ်ပြီးတစ်နှစ်ဒီ accumulated depreciation လေးတွေကိုတွားပြင်ပေးတယ်နော်ပြင်ပေးတယ်ဆိုတော့ဒီ0ဖြစ်သွားပြီဆိုရင်နောက်တစ်နှစ်မှာဒီ depreciation ကိုတွားလို့စရာမလိုတော့ဘူးနော်ဒီ depreciation တွေက0ဖြစ်ပြီဆိုရင်depreciation လုပ်စရာအကြောင်းမရှိတော့ဘူးအဲ့ဒါတည်ထားဖို့ဖြစ်ပါတယ်ဒါပေမဲ့အပြင်လောကမှာ business နော်တခြားစီးပွားရေးလောကမှာဝယ်လုပ်ပြီးတော့လုပ်မယ်ဆိုရင်ခုနဆရာမကနော်ပြောသလိုသူတို့ရဲ့straight line system အရပါလဲဆိုတော့ဒီ keyboard ကိုအနည်းဆုံးတော့2သိန်းနဲ့နော်2သိန်းနဲ့ရောင်းလို့ရမှာပါဆိုတော့ခံစားချက်ရှိရင်သူတို့ကoriginal cost ကနေနော် original cost ကနေ2သိန်းပေါ့နော်2သိန်းလောက်ကိုသူတို့နှုတ်ထားတယ်အဲ့ဒီနှုတ်ထားတဲ့ဟာကိုပြန်ပြီးတော့useful life နဲ့တွားပြီးတော့လောက်လိုက်တာဖြစ်ပါတယ်နော်ဥပမာဟုတ်ပြီဒီအပေါ်ကပု္ပ္ပစာကိုတော့နော်သွားမဖြည့်စည်းတော့ဘူးဒီ first year ကိုပဲရင်ယူလိုက်မယ်နော် first year ကိုပဲရင်ယူလိုက်မယ် copy ဆိုတော့ business ပြီးသွားရင်အနည်းဆုံးတင်တော့လိုအပ်တာကတော့ Excel ကောင်းကောင်းကျွမ်းကျွမ်းကျင်ကျင်အသုံးပြုတတ်ဖို့အဲ့ဒါရေးကြည့်တယ်Excel ကအားလုံးကူညီပြီးတယ်နော်Excel မကျွမ်းကျင်ရင်ဒီ business office မှာအဆင်မပြေဘူးနော် Excel ကျွမ်းကျင်ရမှာဖြစ်ပါတယ်ဟုတ်ပြီဒီနေရာမှာသူတို့ကတော့ scrap value ပေါ့နော်ခုနပြောသလိုသူ့ရဲ့ဟိုမှာနော်ဒီမှာ disposal ကိုတော့ disposal အစား scrap value နော်ဒီမှာကျွန်တော်ထားကြည့်မယ်နော် scrap value ဒါကတော့နောက်ဆုံးဒီ9နှစ်ကုန်သွားတဲ့အခါမှာဒီ keyboard ကအနည်းဆုံးပြင်တဲ့စိန်မှာသွားရောက်ရင်ပြက်တဲ့ဟာလဲသွားရောက်ရင်တော့2သိန်းပဲဖြစ်ဖြစ်ရအောင်ပါပဲသူ့ရဲ့ part တချို့ရှိမှာဖြစ်တဲ့အတွက်ဆိုတဲ့ဟာတကယ်လို့မပြက်ခဲ့ရင်လည်းပဲရောင်းမယ်ဆိုရင်ဒီလောက်ရရှိနိုင်မယ်ဆိုတဲ့ဟာပေါ့နော်10သိန်းထန် keyboard က9နှစ်ကုန်သွားတဲ့အခါမှာရောင်းမယ်ဆိုရင်ဘယ်လောက်နဲ့ရောင်းလို့ရမလဲခုစိတ်ချင်းသူ့တန်ဖို့ဘယ်လောက်ရှိအောင်မလဲ2သိန်းတော့ဟုတ်ပြီနော်2သိန်းလောက်ထားကြည့်အောင်2သိန်းဟုတ်ပြီ2သိန်းဒီ generator ရောဒါကတော့ generator 4လုံးပေါ့နော် generator 4လုံးကိုရောင်းမယ်ဆိုရင်
အားလုံး total cost ကတော့30လောက်ရှိတယ်25သိန်းလောက်ရှိတယ်25သိန်းထဲမှာဘယ်နှသိန်းလောက်ရနိုင်မလဲကိုစိတ်ထင်5 6သိန်းတော့ရမယ်ခင်ဗျာ နောက်မှာ6သိန်းလောက်ထားပါ6သိန်း6သိန်းတော့ရဘူးရပါနော်8သိန်းလောက်ထားရအောင်8သိန်းလောက်နော်ပြီးတော့ amplifier တွေပြတ်ရင်ရောဝယ်မဲ့သူရှိမလား amplifier တော့တိတ်စီးမပေါက်တော့ဘူးနော်9000လို့ထားကြည့်ရအောင်9000 projector ပြည့်ရင်လဲနော်ဘာမှလုပ်စားလို့မရတော့ဘူးမီတီကျွန်းသွားရင်ပေါ့နော်မီတီလဲလို့ရတယ်ဆိုတော့9000လို့ပဲထားရအောင် sound box ကတော့ပြင်လို့ရပါသေးတယ်เนาะပြည့်ရင်လည်းရောင်းလို့ရအောင်မှဖြစ်တယ်10သိန်းတန်ဆိုတော့ဘယ်လောက်ရနိုင်မလဲ10သိန်းတန်က9နှစ်ပြီးသွားတဲ့အခါမှာရောင်းချင်ပေါ့เนาะသိမ်းပါဗျာတသိန်းလားချက်ချင်းလာဝယ်လဲဟုတ်ပြီတသိန်းဟုတ်ပြီတသိန်းထားတော့ဒီမှာ total cost ကပြောင်းလဲသွားရှိသွားတယ်เนาะဆိုတော့ဒီ current depreciation ကကျွန်တော်current depreciation လို့ခေါ်တဲ့အခါနှစ်တိုင်းကျွန်တော် depreciation ပုံမှန်လုပ်သွားမယ့်အရာဖြစ်တဲ့အတွက်เนาะဒီ total cost ကနေဒီ useful life เนาะဒီမှာအပေါ်မှာကြည့်မယ်ဆိုရင် J51 divided by F51 ပေါ့เนาะဆိုတော့ J51 ကတော့ဒီမှာ total cost တွေကိုဆိုလိုချင်းဖြစ်တယ် F51 ဆိုတာကဒီ useful life UL ပေါ့เนาะဒါကိုဖြစ်ပါတယ်ဆိုတော့ total cost ကိုကျွန်တော်တို့ useful life နဲ့စားလိုက်တော့ဒီလောက်ဖြစ်တယ်ဆိုတော့သူ့ရဲ့ depreciation expense ကတော့လျော့သွားတာပေါ့เนาะဒီကျွန်တော်တို့ straight line method မှန်ကန်တဲ့ straight line method ကိုသုံးမယ်ဆိုရင်ဒီမှာ depreciation expense က9သိန်းပဲကျမှာဖြစ်ပါတယ်เนาะ9သိန်းလောက်ကျနိုင်တယ်ပြီးတော့ဒီနောက်ဆုံးအဆင့်မှာရောင်းထွက်လို့ရတဲ့ value မပါတဲ့ဟာကဆိုရင်တော့17သိန်း4000လောက်ကျတယ်เนาะဆိုတော့1သိန်း2သိန်း2သိန်း4000လောက်กว่าတာပေါ့เนาะဆိုတော့ဒါပေမဲ့အပြင်လောကမှာ depreciation လုပ်မယ်ဆိုရင်ခုနပြောသွားတဲ့ scrap value နောက်ဆုံးအခြေအနေကိုရောင်းထွက်နိုင်တဲ့အရာကိုဆိုတော့original cost ကနေအရင်နှုတ်လိုက်တယ်နှုတ်ပြီးမှ useful life နဲ့ပြန်စားလိုက်တာဖြစ်ပါတယ်เนาะဆိုတော့ဒါလေးကိုတော့အခုဆရာတို့ video record လုပ်ထားတာဖြစ်တဲ့အတွက်ပြန်ကြည့်တဲ့အခါမှာအားလုံးပို့ပြီးတော့နားလည်သွားပါလိမ့်မယ်เนาะပြီးတော့ဆရာလည်း save ထားလိမ့်မယ်เนาะဟုတ်ပြီဒါကဘာအကြောင်းလဲဆိုတော့ဟုတ်ပြီ denominational accounting individual ဟုတ်ပြီ individual မှာပဲရင် save လုပ်လိုက်မယ်เนาะsolving problem ဟုတ်ပြီဆိုတော့ဒါလေးကိုတော့ကျွန်တော်နားလည်သွားလို့ပြီเนาะအဲ့တော့ theory ပိုင်းကတော့ဆရာတို့မြတ်ဆာတင်စရာမရှိတော့ဘူးဆရာဗီဒီယိုပို့ထားတဲ့ဟာကိုပြန်ပြီးတော့လည်းကြည့်ပါเนาะဆိုတော့ဒီနေ့ဒီ depreciation အကြောင်းကျွန်တော်လေ့လာခဲ့တယ်ဟုတ်ပြီနောက်တစ်ခုကျွန်တော်ရဲ့အတင်းတော်ရဲ့အသုံးပြုတဲ့ဟာပေါ့နော်bank reconciliation ကိုတစ်ချက်လောက်နော် bank reconciliation ကအမြဲတမ်း
ဒီကျောင်းမှာဗန်နဲ့ချိတ်ဆက်ပြီးတော့အလုပ်လုပ်နေတဲ့သူတွေကအများအားသုံးတဲ့အတွက်ဒါလေးကိုအတူတူကပြန်ကြည့်ရအောင်ပေါ့နော်အဲ့ဒါဆိုရင်တော့ပိုကောင်းပါလိမ့်မယ်ဆရာလည်းပို့တော့ပို့ထားပြီးပြီပေါ့နော်အဲ့မဲ့ဒီကဆရာမသူရှင်းပြတာလည်းပဲတော်တော်လေးရှင်းပါတယ်နော်ဆိုတော့ဆရာမရှင်းပြတဲ့ဟာနော်တစ်ချက်လုံးကျွန်တော်ပြန်ကြည့်ရအောင်လို့တော့ hello ပဲနော်ဟုတ်ပြီသူတော့တခါတလေbank reconciliation တော့ကျွန်တော် higher နဲ့ကျွန်တော်ရဲ့အဖွဲ့အစည်း reconciliation လုပ်တဲ့အခါမှာ reconciliation လို့ပြောတဲ့အခါမှာသူ့ရဲ့ word ကနော်အထင်ကြီးစရာဖြစ်နေတယ်တအားခက်မလို့လည်းလူတွေကထင်တတ်ကြတယ်ဒါပေမဲ့လည်းပဲမခက်ဘူးနော်မခက်ဘူးအဓိကကျွန်တော်ဘက်ကနေ record မလုပ်မိတဲ့ဟာနဲ့သူများက record မလုပ်မိတဲ့ဟာတွေပြန်ပြင်တာဖြစ်တယ်။ဥပမာကျွန်တော်တို့ကဒီမှာရေးတာ9သိန်းရေးရမယ့်ဟာကိုဥပမာဂျွန်နသန်ကသူ့ရဲ့ tuition fee အတွက်9သိန်းလာသွင်းတယ်ဘာမှ9သိန်း record လုပ်လိုက်တယ်ကျွန်တော်တို့က9သိန်းမဟုတ်ဘဲနဲ့9000သွားရေးမိတယ်300တလုံးမိသွားတယ်အဲ့လိုမိသွားတဲ့အခါမျိုးနော်အမှားကအများကြီးပေါ်သွားနေတယ်နော်9000နဲ့9သိန်းဆိုတာ4သိန်း9000နော်4သိန်း5000နဲ့နော်ဝါဟမှုရှိသွားမှာဖြစ်တယ်ဆိုတော့အဲ့လိုမျိုးဝါဟချက်တွေပေါ်လာတဲ့အကြောင်းရင်းတွေပေါ့နော်အဲ့ဒါလည်းကျွန်တော်တို့သတိထားစရာဖြစ်ပါတယ်ဘာမှလည်းပဲလုံမှားနေတဲ့ကျွန်တော်တို့ဒီရုံးမှာလည်းပဲစည်ရင်သွင်းတဲ့အခါမှာမှားတတ်တယ်နော်ဆိုတော့ဒါလေးသတိထားဖို့နော်ပြန်ပြင်တဲ့အရာလေးဖြစ်ပါတယ်ပြီးတော့ကျွန်တော်ရဲ့accounting manual ပေါ့နော် international accounting manual ကဘာပြောလဲဆိုတော့ဖြစ်သူ့ရဲ့စီကံအရာတော့ဥပမာဂျွန်နသန်က UMass မှာလုပ်တယ်ဆိုရင်သူ့ရဲ့အထက်ကအဖွဲ့အစည်းကဘာဖြစ်မလဲ Upper Myanmar Mission ပြင်ဦးလွင်မှာရှိတဲ့ဟာဆိုတော့လတိုင်းဒီ reconciliation ကိုလုပ်ရမှာဖြစ်ပါတယ်เนาะဆိုတော့လကုန်သွားတဲ့အခါမှာဂျွန်နသန်က Upper Myanmar Mission ရဲ့ accountant ကိုဖုန်းဆက်မယ်ဆရာကျွန်တော်စရင်ပြင်ချင်ပါတယ်ပြုတ်ပြင်ချင်ပါတယ်ကျွန်တော်တို့ဝါဟမိုးလေးတွေရှိမရှိတေချာအောင်လုပ်ချင်တယ်ဆိုတော့သွားတောင်းလိုက်တဲ့အခါမှာအထက်ကသူ့ရဲ့UMass account သူ့ရဲ့ account မှာရှိတဲ့ဟာကိုအားလုံးပို့ပြီးလိုက်တယ်ပြီးတော့ Jonathan ကကျောင်းမှာရှိတဲ့ UMM account နဲ့ရှင်တွဲပြီးတော့ဖြည့်ရှင်းပြီးတော့ပြီးသွားတဲ့အခါမှာအထက်ကိုပြန်ပေးမယ်တစ်ဆောင်ကိုသူ့မှာနော်တင်ထားဖို့ဖြစ်ပါတယ်lower organization ကအမြဲတမ်းဒီ reconciliation ကိုလှုပ်ဆောင်ရမှာဖြစ်ပါတယ်ဆိုပြီးတော့ဒီကျွန်တော်ရဲ့စီကံကပြောပါတယ်တိုးတုံညာလည်းပဲဆရာတော်ဒီ UMass မှာနော်10နှစ်တက်တန်းဒီလုပ်ငန်းမှာပေါ့ဆရာတစ်ခါနှစ်ခါလို့ပဲလုပ်ဘူးတယ်ဘာကြောင့်လဲဆိုတော့အပေါ်က organization ကသူတို့ရဲ့ account ကိုလည်းလာမပူပေးဘူးပြီးတော့ဆရာတို့တောင်းရင်လည်းပဲမရဘူးပြီးတော့သူတို့နော်ပြီးမှကျွန်တော်တို့ကိုပြန်လာတောင်းတယ်ကျွန်တော်ပူပြီးတယ်သူကလုပ်ပြီးတယ်နော်ဆိုတော့ဒါကစနစ်မကြဘူးကျွန်တော်စာအုပ်ရကတော့ဟိုမှာနေမင်းဆိုကအရှိကုန်းမှာကျောင်းဆရာလာလို့ရင် accountant ဖြစ်နေရင်သူ့ရဲ့စရင်းနဲ့ပသိင်ကနော်ပသိင်ကကျွန်တော်တို့ mission ရဲ့ရုံးမှာကျွန်တော်ရဲ့ account နဲ့account ကိုအရင်သွားတောင်းရမယ်တောင်းပြီးမှအဲ့ဒါကိုသူဒီ AYS မှာရှိကုန်းကျောင်းမှာသူစရင်ပြင်မယ်ပြုတ်ပြင်မယ်ပြီးသွားတဲ့အခါမှာသူကပြန်ပို့မှာဖြစ်ပါတယ် lower organization ကဒီ reconciliation ကိုအများအားလုပ်ဘူးဆိုတော့စောက်ကတော့ညွှန်ပြထားတယ်နော်ဒါ bank reconciliation ကတော့အချင်းချင်းပဲဒါကဒီဟာကလုပ်ရမယ်ဆိုတာတော့မရှိဘူးပေါ့နော်ပြီးတော့ဒီလိုမျိုး
reconciliation တို့လုပ်တဲ့အခါမှာဖြစ်နေရင်နော်ဒီစီရင်ပြုစုတဲ့သူကဘယ်လုပ်ရင်အမှားကိုတွေ့ဖို့ခက်တယ်နော်တခြားလူတယောက်ကလည်းပဲဝိုင်းကိုကြည့်မှအမှားကိုတွေ့လို့လွယ်တယ်နော်တချင်းစာသားတွေကျွန်တော်တို့ရေးတယ်တခုခုလုပ်တယ်မှားတဲ့ဟာတွေကျွန်တော်တို့ကိုယ်တိုင်ဖတ်တဲ့အခါမှာနော်တွေ့ဖို့ခက်တယ်လူတယောက်ကိုဖတ်ခိုင်းတဲ့အခါမှာအမှားကျွန်တော်တို့သိလို့လွယ်တယ်နော်အဲ့လိုမျိုးလဲကျွန်တော်တို့သိထားဖို့ဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့ဒီဟာလေးကိုကြည့်အောင်နော် And welcome to another TLC Tutoring Company accounting lesson. Today we're going to be going over bank reconciliations as well as the journal entries that may be required for a bank reconciliation. So here we have an example. Off to the left is the bank reconciliation. သူရဲ့ format လေးဖြစ်ပါတယ်နော် bank reconciliation ရဲ့ format လေးဆိုတော့အပေါ်ဆုံးက balance per banks record ဒါကတော့ဘာမှသူတို့ record လုပ်ထားတဲ့ဟာဖြစ်တယ်အပေါ်ကဟာအောက်ကဟာတော့ balance per books record ဆိုတာကျွန်တော်တို့ဘက်မှာနော် record လုပ်ထားတဲ့ဟာပေါ့နော်ကျွန်တော်တို့ record နဲ့ဘဏ်က record နော်တူငွေမှုရှိဖို့လိုအပ်တယ်နော်လကုန်တဲ့အခါမှာJonathan ကသူ့ရဲ့စာရင်းကိုစစ်မယ်ယူမပါမှာ355သိန်းရှိသေးတယ်ဆိုတော့သူ့စာအုပ်မှာရှိတယ်ဒါပေမဲ့ယူမပန်သွားကြည့်တော့360ရှိသွားတယ်5သိန်းกว่าတယ်အဲ့လိုမျိုးအခြေအနေမျိုးမှာဒီအရာတွေသူတို့လုံရပါတယ်เนาะဘာကြောင့်กว่าမှုရှိတယ်လဲเนาะကျွန်တော်တို့ကကျောင်းသူကျောင်းသားကဘာမှာတော့ပတ်စံသွားတွင်းလိုက်ပြီးကျွန်တော်တို့ကအဲ့ဒီကျောင်းသားအတွက်ကျွန်တော်တို့စာရင်းမှာ receive လည်းမရေးပြီးဘူးဘဏ် account ထဲမှာလည်းမထည့်ရေးမိဘူးเนาะအဲ့လိုမျိုးဖြစ်တဲ့အခါမှာဒီလိုမျိုးbank reconciliation ကိုကျွန်တော်တို့လုပ်ရပါတယ်เนาะwe are going to complete, and right here we have all of the information that we need in order to complete this reconciliation. ဆိုတော့ဒီမှာဖြည့်ဖို့ရန်အတွက်ကလောလောဆယ်အရင်ကျွန်တော်တို့သုံးသပ်ပြီးတော့နံပါတ်1ချက်နံပါတ်2ချက်နံပါတ်3 4 5 6 8ပေါ့နော်ဒီမှာတော့ ABC ကနေ G အထိဒီအချက်လက်တွေကိုကျွန်တော်တို့ပြင်ရမယ်ဆိုပြီးတော့နောက်အားလုံးထုတ်ပြီးမှဒီ account သေးမှာနော်ဒီရကွက်သေးမှာပြန်ပြီးတော့ထည့်ရေးရခြင်းဖြစ်ပါတယ်နော်ဆိုတော့ပထမဦးဆုံးကဒီ note ပေါ့နော် notes လေးတွေကိုကျွန်တော်တို့ဘယ်နေရာမှာမှားတယ်လဲဘယ်ဟာမှန်တယ်လဲဆိုတဲ့ဟာကိုအရင် checking လုပ်ပြီးမှဒီ note တွေထုတ်ပြီးမှကျွန်တော်စီးရင်သွင်းဖို့ဖြစ်ပါတယ်ချက်တော့ကြည့်အောင် So here we have the accountant for Swift Sweepers Incorporated. Notice that the company's records indicated that there was a balance of $22,000 in the cash account at the end of the day on July 31st, 2025. However, the July 31st, 2005 bank statement includes a balance of $19,340. So as you can see here, we already have a little bit of a discrepancy. နော်ဆိုတော့ဇူလိုင်လ31ရက်2025မှာပေါ့နော်ဆိုရင်ကျွန်တော်ရဲ့စာအုပ်မှာတော့ဘဏ်ရဲ့ balance က2,200,000ရှိတယ်ဒါပေမဲ့ဘဏ်ရဲ့စာအုပ်ကိုတွားကြည့်လိုက်တော့19,340ပဲရှိတယ်ဆိုတော့ကွာချက်ရှိနေပြီဆိုတော့အမှားတွေပါရှိတယ်လဲဆိုတာကျွန်တော်လေ့လာကြတယ် According to the accountant's records, we should have $22,000 in the account. However, upon closer examination of the bank statement, we actually only have $19,340 in our actual checking account. So we have to figure out where this difference comes from. So for this company, Swift Sweepers Incorporated. Did you know that you can make money from YouTube without creating videos? That's right. You can. We are going to be completing a bank reconciliation. And this is going to be completed at the end of the period. In this case, it's going to be the end of the month, which is typical for bank reconciliations. So on July 31st, 2025. Let's make that a bit right here. So let's take a look at the information that was provided. Now remember, with your bank reconciliation, you have two pieces.
Up top, you have the balance for the bank along with any changes, and on the bottom, you have the balance for the book along with any changes that need to be made there. Now, let's start by just filling in the basics, which would be the balances. So according to the bank's records, which would be on your bank statement, the balance in the cash account or in their checking account is $19,340. However, according to our records, in our cash accounting records, we should have $22,000. So there's some money missing. So they're going to want to figure out what's going on. Keep in mind, it might not be that money's missing. It might be that our balance is actually something along. များကြီးတော့ကွာချက်မရှိဘူးဒါပေမဲ့မတူညီတဲ့အခါမှာစီးရင်ပိတ်လို့မရအောင်เนาะဆိုတော့ဒါအမှားတွေကိုကျွန်တော်ရှာရမှာဖြစ်တယ်ပထမဦးဆုံးကကျွန်တော်ရရှိထားပြီးသား balance ကိုအပေါ်ဆုံးမှာကျွန်တော်စာအုပ်က balance နဲ့ဒါစာအုပ်က balance နဲ့ဘဏ်မှာရှိတဲ့ balance ကိုကျွန်တော်ရေးပြရတယ် A lot lower. We just don't know about those changes. So now that we have our balances, let's take a look at the additional information. Here it says that there was a deposit for $5,000 that had not cleared the bank. So this is called a deposit in transit. And what this typically means is that we would have made a deposit probably at the end of the day on July 31st or over the weekend when they aren't open. And so the bank does not know about this deposit. However, we do. So when we received this check for $5,000 or this cash, whatever this deposit is, we would have increased the cash balance according to our records. However, the bank did not know about it, so they do not have that $5,000 in their records. So let's go ahead and account for that deposit in transit. ဆိုတော့ဒီပထမဆုံးမှာတော့ deposit ဆိုတာဘာမှတွင်းတာနော်ငါတို့ကပတ်စံဘာမှတွင်းတယ်ဒါပေမဲ့ဘဏ်ကသူတို့မမှတ်ထားမိဘူးနော်ဘဏ်ကကျွန်တော်စရင်းထဲမှာမတွင်းမိဘူးဒါပေမဲ့ကျွန်တော်တွင်းတဲ့ slip တော့ရှိတယ်ဆိုတော့ဒါကဘဏ်ကမတွင်းတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်ဘဏ်ကတွင်းရမယ့်စရင်းမှာရှိတယ်ဆိုပြီးတော့ add ဆိုတဲ့ဘေးနားမှာ9000တွင်းရမယ့်ဟာဆိုပြီးတော့ကျွန်တော်ပေါ်ပြရချင်းဖြစ်ပါတယ်ဆိုတော့ဘဏ်မှာကျွန်တော်တွင်းလိုက်တယ်ဘဏ်ကနော်တတိမပြုတ်မိတဲ့အရာဖြစ်တဲ့အတွက်သူတို့က record မလုပ်လိုက်ဘူးဆိုတော့ဘဏ်နဲ့သက်ဆိုင်မှုရှိတဲ့အတွက်ဘဏ်မှာပဲပေါင်းရမယ်ဆိုပြီးတော့အပေါ်မှာကျွန်တော်တွားရေးရချင်းဖြစ်တယ် for $5,000. Now, our next one says that there is a non-sufficient funds check that was returned with the statement for $960. Now, non-sufficient funds checks are those checks that essentially have bounced. So if someone gives you a check, you put it into the bank, and the bank says, oh, the person who gave you the check did not have enough money for this check to clear. So since this check has not cleared, they send it back to you and say, sorry, we can't put this money into your account because the person does not have sufficient funds. So let's think about what happened. When we originally received this $960 check, we would have increased our cash. Cash would have gone up. So now that they return it and say, actually, you don't have that cash, what do we have to do? We have to change our records by deducting that NSF check. So let's deduct NSF check for $960. နော်ဒီအကြောင်းအရာကဘာလဲဆိုတော့Jonathan ကနော်ဒီ Swift Super ရဲ့စရင်းကိန်းတဲ့သူဖြစ်တယ်ဆိုပါစို့နော်နေမင်းစုကပတ်စံလာပြီးလိုက်တယ် check နဲ့နော် check လက်မှတ်လေးနဲ့ဘာမှသွားထုတ်လိုက်ပါဆိုတဲ့ပုံစံလေးနဲ့ check လက်မှတ်လာပြီးလိုက်တယ်လာပြီးလိုက်တော့ဘာမှ Jonathan ကသွားပြီးတော့ပတ်စံသွား claim လုပ်လိုက်တယ်ချက်ချင်းကိုယ့်ရဲ့ဘဏ်စောက်ထဲမှာသွားထည့်ပြီးလုပ်လိုက်တဲ့အခါမှာဘဏ်ကနေမင်းစုရဲ့ account ကိုသွား checking လုပ်လိုက်တယ် checking လုပ်လိုက်တဲ့အခါမှာနေမင်းစုရဲ့ account မှာဒီ960မလုံလောက်တော့ဘူးသူ့မှာပြေးစရာမရှိဘူးဆိုတော့ငါတို့လည်းမလက်ခံနိုင်ဘူးဆိုပြီးတော့ပြန်ပြီးတော့ return လုပ်လိုက်တာဖြစ်ပါတယ်တဲ့เนาะဆိုတော့နိုင်ငံခြားမှာတော့ check တော်တော်လေးသုံးပါတယ်ကျွန်တော်နိုင်ငံရေးကောင်းတော့ကလည်းပဲကမ္ဘောဇမှာ check တော်တော်လေးသုံးခဲ့တယ်ဆိုတော့ check ကတော့ငွေသားအစားပတ်စံပြီးတဲ့အရာဖြစ်တယ်ဆိုတော့နေမင်းစုကပြီးလိုက်တဲ့ပတ်စံကသူ့ရဲ့ဘဏ် account ထဲမှာ$960လည်းမရှိတော့ဘူးဆိုတော့ဘဏ်ကဒါတွင်းလို့မရဘူး
နေမင်းစုကိုပဲပြန်ပြီးလိုက်ပါဆိုတဲ့သဘောနဲ့ပြန်လုပ်လိုက်တယ်ဆိုတော့ကျွန်တော်တို့ကဒီ check လက်မှတ်ရတုန်းကကျွန်တော်တို့ဒီမှာပတ်စံရပြီးဆိုပြီးတော့ကျွန်တော်ရဲ့စာအုပ်ထဲမှာ record ပြီးသားဖြစ်တဲ့အတွက်ဒီ record ပြီးသားကိုကျွန်တော်တို့ပြန်ပြီးတော့နှုတ်ဖို့ပဲဖြစ်ပါတယ်ဆိုတော့နှုတ်ဖို့ဖြစ်တဲ့အတွက်ဒါကငါတို့ရဲ့စာအုပ်ထဲမှာအမှားဖြစ်နေတာဖြစ်တဲ့အတွက်ပြန်ပြီးတော့ data ငါတို့ရဲ့စာအုပ်ဒီမှာပြန်နှုတ်ဖို့ဆိုပြီးတော့ထားရခြင်းဖြစ်ပါတယ် $60. Okay, so for this next one, we have a company receiving a check for $3,000, but when deposited, the bank recorded it as $300. This, as you can see here, it was supposed to increase our cash by $3,000, but the bank only increased it by $300. ဆိုတော့ကျွန်တော်တို့ကပတ်စံရရှိတဲ့ check နဲ့3000ရရှိတယ်ဆိုတော့ကျွန်တော်တို့ဘက်မှာတော့3000ရေးထားတယ်မှန်တယ်3000ရေးထားပြီးသားဒါပေမဲ့ဘာမှာတွားသွင်းလိုက်တဲ့အခါမှာဘန်ကစရင်းသွင်းလိုက်တဲ့အခါမှာ300တလုံးမိသွားတယ်ဆိုတော့300တလုံးသူတို့မိသွားတာဖြစ်တဲ့အတွက်ကျွန်တော်တို့3000ရမဲ့နေရာမှာ2900ပဲကျွန်တော်တို့ရမှာဖြစ်တယ်2900ရှုံးမှာဖြစ်ပါတယ်ဘာမှာသူတို့ record မလုပ်လိုက်တဲ့အရာဆိုတော့ဒါလည်းပဲဘာမှာကျွန်တော်တို့ပေါင်းထည့်ဖို့ဘာရဲ့အမှားဖြစ်တယ်I actually want to come back to this one. This is called an error, and I want to take a look at that one at the very end. So D says checks outstanding totaled $3,500. So let's go ahead and talk about what checks outstanding are. So when we write a check, we obviously know that we have written this check, this payment. So we've updated our records. However, until that person that you provided the check to actually cashes the check or deposits the check, the bank does not know about it. There's no way for them to know that you have written that check. So therefore, your records are updated. However, the bank's records need to be updated at this point. So let's go ahead and deduct that check. Let's see. Let's call it outstanding checks. Those outstanding checks for the total amount that are outstanding, $3,500. ဒါက outstanding ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဘန်မာပေါ့ကျွန်တော်တို့ဥမာမြေစင်ဦးကဂျော်နသန်ရဲ့လက်အောက်မှာသူအလုပ်လုပ်ပြီးတော့သူကလစာထုတ်လိုက်တယ်လစာထုတ်လိုက်တဲ့အခါမှာဂျော်နသန်ကပတ်စံဝီသားနဲ့မပြေဘူးမြေစင်ဦးကို3500 check လေးကိုပေးလိုက်တယ်လက်မှတ်ထိုးပြီးတော့လက်မှတ်ထိုးပြီးတော့ check ကိုပေးလိုက်တယ်check ကိုပေးလိုက်တော့မြေစင်ဦးကလည်းပဲဒီလအတော်တွင်းမှာဇူလိုင်31မတိုင်ခင်သွားလဲမထုတ်ဘူးသူ့မှာပတ်စံကအလုံးရှိတဲ့သူအတွက်ကြောင့်မလို့ဘာမှာသွားပြန်မထုတ်ဘူးမထုတ်တဲ့အတွက်ဘာမှာကျွန်တော်ရဲ့ဘန်စာအုပ်မှာပတ်စံထွက်သွားတယ်ဆိုတာမျိုးမပြသေးဘူးဘာကြောင့်လဲဆိုတော့မြေစင်ဦးကဒီ check လက်မှတ်ကိုဘာမှာသွားမပြသေးတဲ့အတွက်ကျွန်တော်ဘက်ကနေတော့ပတ်စံပြီးလိုက်ပြီ check ပြီးလိုက်ပြီပတ်စံထွက်တယ်ဆိုပြီးတော့ကျွန်တော်စာအုပ်ထဲမှာဒီ books record မှာရေးထားပြီးသားဆိုတော့အမှန်ပဲမှန်ဆိုတော့ဒီမှာဘာမှအလုပ်စရာမလိုဘူးအပေါ်မှာဘန်ကသူတို့ဒါကိုအတိမမပြုတ်သေးဘူးအတိမပြုတ်သေးတဲ့အတွက်ဘန်ရဲ့အမှားဖြစ်တဲ့အတွက်ကျွန်တော်ပတ်စံထွက်တဲ့အရာကိုသူတို့ကမပြသေးတဲ့အတွက်ပတ်စံထွက်တဲ့နေရာ outstanding check deduct မှာကျွန်တော်တွားရေးရခြင်းဖြစ်ပါတယ် Okay. Now for E, the bank collected $2,500 on a note, and that note included interest of $150. So essentially, the bank collected $2,500 on our behalf. This happens every once in a while. The bank will make regular collections or someone makes a regular deposit into our account. So let's think about it. Who knows about it right away? Well, the bank collected it, so the bank statement is updated. So up here, everything on the bank side has been updated. However, we didn't know about it until we actually received that bank statement. So we have to record that collection of interest $2,500. ဆိုတော့ဒါကဘာလို့ဆိုလဲဆိုတော့ဘန်ကပတ်စံအတူးကိုအများအားပဲကျွန်တော်တို့ကို automatic နဲ့လကောင်းတဲ့အခါမှာ
ချပြီးတယ်နော်ချပြီးတော့ကျွန်တော်တို့ဘက်ကနေမသိဘူးနော်မသိလိုက်ဘူးဆိုတော့ဘဏ်ကတော့ automatic နဲ့သူတို့ရဲ့စာအုပ်က update လုပ်ပြီးသားနော်ဆိုတော့မှန်ကန်တယ်ဒီဒီ interest အတူကုန်တာနဲ့ပတ်သက်ပြီးတော့သူတို့ကမှန်တယ်ဆိုတော့အပေါ်မှာဘာမှရေးစရာမလိုဘူးကျွန်တော်ဘက်ကနေဘဏ်ကနေပတ်စံရရှိပါတယ်ဆိုတဲ့အရာကိုနော်ပြသဖို့ရလိုအပ်တဲ့အတွက် collections 2500နော်2500ပေါ့နော်ကျွန်တော်ရေးရပါတယ်နော်ဒါကဘာကြောင့်လဲဆိုတော့ဘဏ်ကအတူကိုနော်ဘဏ်အတူကဘဏ်မှာပဲသူတို့ပြီးတဲ့အတွက်ဘဏ်ကတည်ထားပြီးသား automatic မှန်ပြီးသားကျွန်တော်ဘက်မှာမတည်သေးဘူးနော်ဆိုတော့ဒါကပုံမှန်ဖြစ်နေကြလဲဖြစ်ပါတယ်နော်ဆရာကဆရာစာအုပ်မှာလကုန်ချင်းမှာဘာနဲ့စာအုပ်နဲ့မတူနိုင်ဘူးများသောအားဖြင့်3လတစ်ခါပေါ့နော်ဘာကြောင့်လဲဆိုတော့3လတစ်ခါဘဏ်ကတူးပြီးတယ်ကျွန်တော်ပတ်စံထားတဲ့ amount တွေရဲ့ percentage ပေါ့နော်အတူးရှိတယ်အဲ့ဒါကိုဆရာကသွားပြီးတော့ဘဏ်ရဲ့စာအုပ်ကိုကြည့်မှအတူးရှိတယ်ဆိုတာသိတဲ့အခါမှာဘဏ်အတူးဆိုပြီးတော့ဝင်ငွေအနေနဲ့ပြန်ပြီးတော့ record လုပ်တဲ့အခါမှာဆိုရင်တော့ပြန်ပြီးတော့မှန်ကန်သွားတယ်နော်ဆိုတော့ဒါကိုဆိုလိုချင်းဖြစ်တယ်dollars. So now our records are updated for that collection that we previously did not know about. Now, for F, the company wrote a $500 check for rent expense, but recorded it as $550. So here we have another error. So again, let's leave errors for the very end. And ဒါကတော့အမှားကျွန်တော်ကဒီ rent ငှားရမ်းခနော်အိမ်ငှားခလည်းဖြစ်နေတယ်ရုံငှားခလည်းဖြစ်နေတယ်ဒီငှားရမ်းခအတွက်ပတ်စံ900ကိုကျွန်တော်ပေးလိုက်ပြီး wrote the check ဆိုတဲ့ဟာက check ကိုလက်မှတ်ထုတ်လိုက်ပြီး check ထုတ်တယ်ဆိုတာ expense တွေပဲเนาะပတ်စံထုတ်တာကို check လုပ်ခေါ်တယ်ကျွန်တော်က check ထုတ်ပေးလိုက်ပြီး900ထုတ်လိုက်တယ်ဒါနဲ့ကျွန်တော် record လုပ်လိုက်တဲ့အခါမှာเนาะ record လုပ်လိုက်တဲ့အခါမှာ950အနေနဲ့သူတို့ record လုပ်သွားလုပ်လိုက်တယ်50ပူသွားတယ်เนาะဒါကအမှားပဲဖြစ်တယ်ဆိုတော့ကျွန်တော်ဘက်ကတော့အမှားဆိုတော့ဘဏ်ကအမှားနဲ့လုပ်ရင်ဘဏ်ဘက်မှာသွားပြင်ဖို့လိုပါလိမ့်မယ်เนาะဆိုတော့ဒါနှုတ်မလုပ်လိုက်မယ်တဲ့เนาะခက်တော့မခက်ဘူး Lastly on this list, the last one we need to take a look at is service charges for the month or $50. So remember, service charges, who knows about it? Well, it's the bank that's probably charging you this. So the bank already knows about the service charge. However, you need to record that service charge. ဆိုတော့ဒီ service charge ဆိုတာကတော့အမြဲတမ်းတစ်လရှိတယ်လတိုင်းရှိတယ်ဥပမာယူမဘဏ်မှာလည်းရှိတယ်ဥပမာစာအုပ်လုပ်တဲ့အတွက်တစ်လကို1000အမြဲတမ်းသူတို့ဖြတ်ပြီးတယ်ဆိုတော့ဒီ1000ဖြတ်တဲ့အချိန်ကိုကျွန်တော်တို့ကမသိနိုင်ဘူးဘယ်သူကသိလဲဘဏ်ကပဲသိတယ်ဆိုတော့ဘဏ်ကတော့သူတို့ရဲ့စာအုပ်မှာ automatic နဲ့ charges လုပ်ထားပြီးသား50သူတို့ရဲ့စာအုပ်ကမှန်ပြီးသားကျွန်တော်ကမှားနေတယ်နော်ကျွန်တော်မှားနေတယ်ဆိုတော့ဒီ deduct မှာဝင်လာမှာပဲနော်ဒါလေးကိုဆက်ပြီးတော့ကြည့်အောင် So how can we record this service charge of $50? By decreasing our cash balance on our side. Remember, this bank reconciliation, the entire focus is on cash. So we want to know exactly what is happening to our cash. So if they took out $50 from our account, then we have to recognize that there is a deduction in our cash account by that $50 service charge. Okay. Now that we have all of those pieces of information, let's go back up to the errors. And before we get into errors really quickly, notice here deposits in transit, outstanding checks, collections, non-sufficient funds checks, and service charges. These are always and forevers. These are things that are always going to be treated this way. Whenever you see a deposit in transit, it will always be an add to bank. Whenever you see a non-sufficient funds check, this will always be a deduct from book. ဒီနေ့တင်တဲ့ဟာကဒီမှတ်ထားလို့ရတယ်ဒီလိုမျိုးပြဿနာရှင်းဒီတိုင်းပဲကျွန်တော်စည်ရင်းတွင်းဖို့ပဲเนาะပြီးတော့တခုရှိတာကမှားသွားတဲ့နေရာမှာသွားပြင်တယ်เนาะကိုမှားရင်ကိုမှားတဲ့ဘက်မှာဒီမှာ balance per books အောင်မှာကိုမှားတဲ့ပိုင်းဆိုရင်မှားတဲ့ပိုင်းမှာမမှတ်ထားမိတာမျိုးဆိုရင်လည်းကိုရဲ့ဘက်မှာကျွန်တော်သွားပြီးတော့ပြင်တယ်ဘဏ်ကမ record မိဘူးဆိုတဲ့အရာတွေဘဏ်ကမှားသွားတယ်ဆိုတဲ့အရာတွေကတော့အပေါ်မှာ bank record မှာသွားပြင်တယ်ပေါင်းတယ်နှုတ်တယ်เนาะအဲ့ဒါတည်ဖို့ဖြစ်ပါတယ်ဆိုတော့ကိုမှားရင်ကိုစာအုပ်မှာပြင်တယ်
ဘန်မှားရင်ဘန်စာအုပ်မှာကျွန်တော်တို့ဒီဘန်ရဲ့ဒီအပေါ်ပိုင်းမှာကျွန်တော်တို့ပြင်ရတယ်ကိုဘက်ဟာမှားရင်ဒီအုပ်ပိုင်းမှာကျွန်တော်ပြင်ရတယ်เนาะအဲ့ဒါလေးကျွန်တော်တို့သိဖို့ရည်ကြည်တယ် This is something that does not change. Errors, on the other hand, you have to analyze them to determine where they go. They can be an add or deduct on the bank side or an add or deduct on the book side, depending on what happened with the error. So you have to analyze them very carefully. So let's take a look at that first error that we saw in C. The company received a check for $3,000, but when deposited, the bank recorded it as $300. So let's think about what we did. When we received the check, we would have increased our cash by $3,000. However, the bank made a little bit of an error here. They only increased it by $300. So if they were supposed to increase it by $3,000, but only increased it by $300, what would we have to do on our bank rec to fix that? We'd have to add in that error. 2,700. And remember, when you're putting in these details, pay attention to what your textbook and your instructor wants. In this case, I'm just putting in the 300, 3,000 to know which one I'm talking about. However, your instructor might have a much more detailed description that they require. နော်ဆိုတော့အတိကကုဘက်မှာမမှားဘူးနော်ဘန်ကမှားတဲ့အတွက်ဘန်မှာကျွန်တော်တို့သွားရေးဖို့ဖြစ်ပါတယ်ဆိုတော့ရေးတဲ့အခါမှာနှုတ်ရမလားပေါင်းရမလားနော်ကျွန်တော်တို့ကြည့်မယ်ဆိုရင်ဒါကဘန်ကနော်3000ရေးရမယ့်ကို300ပဲရေးတဲ့အတွက်သူတို့2900ကိုထပ်ပေါင်းရမယ်ဆိုတော့ကျွန်တော်တို့သိလို့ရတယ်ဆိုတော့2900ကနှုတ်ဘူးမဟုတ်ဘဲနဲ့ပေါင်းမှုဖြစ်တဲ့ဆိုတော့ add ရဲ့ bracket ထဲမှာကျွန်တော်ပြန်ပြီးတော့ထားရခြင်းဖြစ်ပါတယ်နော် So looking at this check, let's think of some other ways that we can really analyze it. There's a few rules that we can use. One, who made the error? In this case, the bank recorded it for an incorrect amount, so the bank made the error. So that means it goes on the bank side of the statement. Two, we can easily figure out the amount of the adjustment that we need to make. Here, they were supposed to increase it by 3,000, but they only increased it by 300. So what is the difference? 2,700. So we know it goes on the bank side. We know it's 2,700. Now, whether or not it's an add or deduct, that's going to require you to really analyze the error and figure out what happened. So when we take a look at this error, notice that they were supposed to increase it by 3,000. So sometimes it helps to do these little notes. Supposed to increase it by 3,000. However, they only increased it by $300. So what do they have to do to fix it? They have to add in an additional 2,700. So that's how we know that that one was an add. So that's going to help you get to where you need to be. Now, other methods of taking a look at this, some people put the error for 300, the end result that they want at the bottom, and then they figure out what changes need to be made. So let's try applying that to our next one. Here on on F, the company wrote a $500 check for rent expense, but recorded it as $550. So let's go through those questions. Who made the error? The company made the error, so it's going to go on our book side. Our second question, what is the difference here? Well, the difference is $50. 550 minus 500. နော်ဒီအကြောင်းအရာမှာကြည့်ရင်ဘန်ကသွား record မှားတာမဟုတ်ဘဲနဲ့ကိုယ့်ရဲ့စာအုပ်မှာပဲရေးမှားမိတာဖြစ်တယ်တဲ့နော်ဆိုတော့ကိုယ့်စာအုပ်မှာပဲကျွန်တော်တို့သွားပြင်ဖို့ဖြစ်ပါတယ်နော်check ကတော့900ရေးလိုက်တယ်ဒါပေမဲ့ record နော်စီးရင်သွင်းလဲတဲ့အခါမှာ950သွားပြီးတော့သွင်းမိတယ်ဒါကဘာနဲ့ဘာမှာသွားနော်ဘန်က record လုပ်တာမဟုတ်ဘူးတဲ့နော်ဆိုတော့ကိုယ်စာအုပ်မှာပဲကျွန်တော်ပြန်ပေးမယ် So it's $50. So we know it goes on the book side, and we know it's $50. So let's really analyze what happened now. Now, what they did was they took out $550 from their account, but they should have only taken out $500. So if they were supposed to be decreased by $500, but they took out $550, they took out way too much. What do they have to do to get this? 900ထုတ်ရမယ့်နေရာမှာ950ထုတ်ထားတယ် record လုပ်ထားတယ်ဆိုတော့50ပူသွားတယ်ဆိုတော့ကျွန်တော်50ကိုပြန်နှုတ်ရမယ့်သဘောတော့ To add up again, they have to add back in the error.
ဒီမှာတော့ပြန်ပေါ So င်းပေးတယ် here, when we add this back in, what we are doing is we're saying previously we decreased our cash account by too much. Now I'm adding it back in to bring it back to the 500 that was supposed to originally be deducted. So these take a little bit of practice. ဟုတ်ပြီနော်ဆိုတော့ခုနပြောသလိုနော်ဒီလိုမျိုးမှားရှိတဲ့အခါမှာနည်းနည်းစဉ်းစားရတဲ့သဘောရှိတယ်နော်ဆိုတော့ဒီနေရာမှာ950အများကြီးယူထားတာဖြစ်တဲ့အတွက်ထပ်နှုတ်ရင် expense ကပူများသွားမှာဖြစ်တယ်နော်ဆိုတော့အပေါ်မှာပေါင်းချင်းအားဖြင့်ခုန950ထုတ်တဲ့ဟာက950မဟုတ်ဘဲနဲ့900ဆိုတဲ့ရာပြန်ဖြစ်သွားမှာဖြစ်တယ်နော်50ကိုထပ်ပေါင်းပေးလိုက်တာနဲ့ဒီအောက်မှာ deduction မှာ50ထပ်ရေးမယ်ဆိုရင်သူတို့က600နော်600 recorded နဲ့တူသွားမှာဖြစ်တယ်နော်ဆိုတော့ဒီလိုမျိုးနဲ့နော် Continue to analyze all of those different changes that occurred during the month or outstanding or in transit items, and you'll be able to better really analyze these bank reconciliations. Now that we have everything actually in our bank reconciliation, we still have another step. We have to add everything up. So let's go ahead and total up all of those pieces. So we have 7,700 plus 19,340 plus 7,700, so that's 27,400. However, we did have a deduction. 500. 27,040 minus 3,500 means that we have $23,540 as our adjusted balance for the bank side. So keep in mind what we did here. We took our 19,340, added these two together, and summed those two up. Then we deducted out all of our deductions, and that gave our adjusted balance of $23,540. Now let's do the same thing for the book side. Our total additions were $2,500 plus 50, so that gives us a subtotal of $24,550. The total of our deductions was $960 plus 50, so now let's go ahead and deduct here, and we'll be able to figure out if everything balances. 24,550 minus 1,010, 23,540. Now, here is a great little tool to see if you made any errors. Notice that these two adjusted balances, they equal. That is a great indication that you have done everything correctly. Now, keep in mind, it's not 100%. You can always force your way to make those adjusted balances work. However, it is a good indication that you're probably on the right track. So if they don't equal, you know to go back to your bank rec and take a further look. See if there's anything you missed. balance ကမကိုက်ငယ်ဘူးဆိုရင်ကိုကနှောက်အပေါင်းမှာရှိနေသေးတယ်ဆိုတာကျွန်တော်သိနေတယ်ဆိုတော့အဲ့ဒါ balance ကိန်းရင်တော့ကျွန်တော်လုပ်တာမှန်နေတယ်ဆိုတာလည်းပေါ်ပြပေးပါတယ်နော် Okay, next video we are going to go over the journal entries that are required for a bank reconciliation, and we'll get into more detail on that in that next video so we don't kind of skip ahead of ourselves. So if you are required to do any journal entries for your bank rec, definitely move on to the next video, and otherwise this is all you really need for your actual bank reconciliation form. So continue studying. If you have any questions below, please feel free to let us know in the comments. Okay, no. အမတားမှရှင်းပါတယ်